သနာတော်နှစ်2595ခုနှစ်ကောဇာတက္ရီ138ခုဗုဒ္ဓဂုလပြုကျော်6ရက်ခရစ်နှစ်2016ခုနှစ်လေးလပိုင်း28ရက်နေ့ညကျေးဇူးတော်ရှင်အဂ္ဂမပါဏ္ဍိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားထာနာမကွေးတိုင်းမင်းဘူးမြို့ သဘင်ရွာအောင်တိတ်တိတံတော်ကြစေတီတော်မြတ်ကြီးဝင်းတွင်ရှိဓမ္မဘုဇ္ဇနိယနေရာဌာန၌မြင်မှုမျိုးໃນသောဂံတွင်သရိန်တုံးနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောရိယာနယ်ဝင်းတံဃာတော်တိအရှင်သူမြတ်အပေါင်းတို့အားဥထိန်ပန်ဆင်လျက် မြေမြေမြောဖလူကြီးမင်းများအားအမှုထား၏တပင်ရွာရွာသူရွာသားအပေါင်းတို့မှအောင်သိတ္တိသံတော်ကြားစီတီတော်မြတ်ကြီးရွှေတိတော်တင်မင်္ဂလာနှစ်စိန်ဖွူတော်တင်အလူတော်အောင်ပွင့်အထိန်မှဓမ္မပုဇဏိယအခါဂါလတတိယညတရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအလုံးစိတ်희ချမ်းသာခြင်း कोई จำมาจึงปริสงสวะเนอุเซนတို့ဟောပြောပြတတ်မယ်သစ္စာတရားများကိုနာလင်းနာနိုင်ကြပါစီနာရတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကုဒုကုကိုလက်စသိမ့်အောင်ကြင်ကြံကြုပ်ဘဝများအထောက်နိုင်ကြပါစီလို့ရှိဟူစွာမြတ်တာဘုဒ္ဓပြင်လိုက်ပါတယ်နော် သစ္စာတရားတို့ကိုဟောကြားရ၌သစ္စာလေးပါးမြတ်တရားတို့ကိုဆရာမကုတယံဗုညံတော်မြတ်ဖြင့်ကိုတော်တိုင်အကျွဲ့မဲ့ထိုးတွင်သိမြင်အောင်မြေတော်မူပြီးတတဝဝဝိနည်းအပေါင်းတို့အားသစ္စာရည်၏အမြိုက်ဆီတော်တို့ကိုတိုက်ကြွေးတော်မူပြီးထထသောမဟာကရုဏာတော်ရှင်ဘုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤ กုံတော်จีซูร์เมษวพเยชินโกรเมจีก้องซวาฮอจาซงมารอมูกเยยซงมารอมูทีอะไดไลน่าจิ้นซองโตปุกโกอโปงโดอาจิ้นซองทูโรอะเลี่ยวอคามลิ่นโดอโจจีซูอทูโรโกเปสีจัดโดธรรมมันเตยารอมเยตออีกုံတော်จีซูร์ မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤအဆုံးအမဓမ္မတေသနာတော်တို့အားယနေ့နှစ်ပေါင်း2559ခုနှစ်တိုင်တိုင်အထွန်းအထိပ်တည်န်းခိုင်မြဲအောင်အစဉ်ဆက်ထိမ့်သိမ့်ဆောင်းလျှောက်တော်မူလာကြကုန်သောသံဃံတံဃတော်မြတ်အပေါင်းတို့ဤဂုံတော်ကြီးစုတော်နှင့်တကွဦးစင်အားဤသစ္စာလေးပါးမြတ်တရားတော်တို့ကိုကိုယ်တိုင်းလည်နာကြသိနိုင်အောင် ယောဂီအပေါင်းသူတော်ကောင်းတို့အားလင်းယခုကဲ့သို့တဖန်ပြန်လည်ဟောပြောညွှန်ကြားပြသနိုင်အောင်ဤပေလံပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတဘာသူကိုယ်လွန်အိဋ္ဌရောက်သွားကြပြီဖြစ်သောမွေတဖခေင်ကျေစုရှင်နှင့်မွေသမိခေင်ကျေစုရှင်ကြီးတို့၏ဂုံကျေစုဆရာခင်ဖြစ်တော်မူသောကျေစုတော်ရှင်အဂ္ဂမဟာပန္တိတာ ဘုက္ခုစ ਿਆ တော်ဖရာကြီးဤသီလဂုံတမာတိဂုံပညာဂုံတို့အားပူဇော်တော်အားဖြင့်လကောင်ခြေဆုဆက်တော်အားဖြင့်လကောင်ဘုစင်းမျက်မှောက်သူယနေ့တရားနာကြောက်ရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားခြေဆုဆက်တော်အနေနဲ့ဟောကြားတော်မည့်ဓမ္မဒေသနာယဓမ္မပူဇဏီယဓမ္မဒါနကောင်းမှု นิพพานสุณหลุฐาฑุขอสิดอเกอาโลติยนาปิสัพปองอุเซนุเตยฮอเตยนาเตยอหลุดอมสะเกมเตยปัญชินဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ジーအပူဇော်တော်အာဖြစ် ဘုရားကဂင်္ဂဝါလူသဲစုမကပွင့်တော်မူသွားကြသောဘုရားရှင်တိုင်ဘုရားရှင်တိုင်ဤဩဝါဒပါတိမောက်ဒေသနာတော်ဖြင့်ပူဇော်ပါမည်ဒုရဂရုမအာလုံကလက်ဥချီအာယုံပြုပြီးတော့ယခုဇာနာနေရတဲ့ဒေသနာသည်ယသော်ဘုရားရှင်တိုင်ဘုရားရှင်တိုင်ဆုံးမခဲ့တဲ့အဆုံးမဩဝါဒပါတိမောက်ဒေသနာကိုငါတို့ဇာနာနိုင်ရပြီလို့အာယုံပြုပြီးပူဇော်ကြရအောင်ကြဲအာလုံလက်ဥချီထားပါ နမောတထဗ္ဗဂ၀တောအရဟတောသမ္မာသမ္ဗုဒ္ဓဿသဗ္ဗပါပတအကရဏံကုသလသဥပ္ပတံပဏ။သစ္စေတ္တပရိယောဓပနံပိတံဗုဒ္ဓနာသာတနံခန္တီပရမံတဘောတိတေခာ နိဗ္ဗာန်ံပရမံဝရန္တိဗုဒ္ဓာနဟိဘပဇိတောဘရုပ္ပဂာတိနသမနောဟောတိပရံဝိဟိထယံတောအနုဘဝတောအနုဘဂတောပါတိမောခေစသံဝရောမတ္တိညုတသဗတ္တသမိပန္တင်သယနာတနံ อดีเสฏิสะอายโยโกဣตံพุทธานัตถานังตัพพะปัพพตะอလုံး종သောอกุโธโกยัญอะกรณังอจินมะปุจิญจินทิลังกุตตละตะกุโธโกยาอุปะตัมปะรังอจินปิสงสีจินทิลัง ယံသစိတ်တပရိယောဓပနံအကျင်မိမိစိတ်ကိုဖြူစင်စေခြင်းသီ၎င်းအထရှိ၏ဧတံဤအဆုံးမပေါင်းတို့သည်ဗုဒ္ဓနာံပွင့်တော်မူကြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့၏သာသနံကြည်စွာသောအဆုံးမတော်သည်တိဋ္ဌိက တိခံချင်းဟုဆိုအပ်သောခန္တီခန္တီတိတိခံချင်းခန္တီတိပရမံမြတ်သောတပောအကျင့်ဒီနိဗ္ဗာန်ကိလေသာမှငြိမ်းအေခြင်းနိဗ္ဗာန်ကိုပရမံမြတ်၏ဟု၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရံတိဟောတော်မူကြကုန်၏ဘရုပ္ပဃာတိ တ ੁਰ ဘာအသက်ကိုတပ်ဖြတ်လေးရှိတော်သူသည်ပပဇိတော်ယဟံမြည်သည်ဘောဗုဒ္ဓဤတပိသတာဝကမြည်သည်နဟိဟောတိစင်စဲ့မဖြစ်ပရံသူတဘာကိုဝိဟေထယံတော်ကိုစိတ်ပင်ပန်းအောင်ညင်းပန်းနှိမ့်ဆက်လေးရှိတော်သူသည်တမဏောဗုဒ္ဓဤတပိသတာဝကမြည်သည် วะส่ญณาล้วงงี้เอชั้นตาดูทีณโหติมะเพียงอนุปะวาดอมะสุส้วยมะเกญเยจินทีละกองอนุปะกาดอมะยินเสมะเน็ดเส czyn ทีละกองปาติมอกขีอะจีมูผิดดอกายวะสีมะนอต้องหนีดอตีละรุ่นใน သံဝရောစကောင်းစွာဆောင်စည်းခြင်းသည်၎င်းဘတ္တသမိန်စွာဘောစဉ်ဤမတ္တဉ္ညူတ္တစအတိုင်းရှိကိုသိသည်ဤအဖြစ်သည်၎င်းဗန္တင်စတယနာတနံစိတ်ငြိယာဖြစ်သောနေရာเจ้า၌နေခြင်းသည်၎င်းအဓိစိတ်တိစိတ်ကိုအစိုးရခြင်းသည်ဟုသော อธิสิตถาไตขาบระ乃อายโยกอสล้องหล่ปยึงที၎င်းอัตถิสีဤท่านဤอสงฆ์บางโนโกพุทธานันปรณรมุภีจะกงดอศีณณ์พุทธะเมสวาพยาศีณ์ไตย์พยาศีณ์ไตย์โลติตาทนังก้องสวามะตุย

ကျင့်ပါတဲ့အောင်တိတ်တိတံတော်ချာစီတီတော်မြတ်ကြီးရွှေတိတော်တင်စိန်ဖူးတော်တင်အောင်ပွဲပေါ့ဓမ္မဘုဇနီယာကာလအခုလိုစီတီတော်မြတ်ကြီးတွေတည်ထားပြီးတော့ကိုးကွယ်တာသည်ပါလို့ခြင်းလို့ พูดตัวหล่นลงเนาะบาหล่นลงเหรอเออแล้วสีเดียวเนี่ยตีท่าดาก็เบตุโกหีมันพี่ตีท่าดาเลยเมษว่ะพญาพญาไม่เปลืองเนี่ยไม่รู้เปลืองเมษว่ะพญาเบลูเปลืองเมษว่ะพญาเนี่ยกုံดอชื่อสุดรอดิโกหีมันพี่แล้วปูสอนได้อณีเนี่ยไม่เตจาหูล่ะเตะๆแกพญากระโดดหินบายอ่ะ กุต um ุยะเรก้าวบิพุทธภาวนาဝင်เตย่ออณีเนี่ยกุตุยะณียုံตัตตะเนี่ย삐삐ส่งเนี่ยบวบยะบิน oh. ุต์ပြောနိုင်မလားพญาตาธนาကိုกู้กวยยะတာกุตุยะยုံตัตตะပဲล่ะเอ๊ะဒါပြင်ပါရခြင်းလို့ ဥစရုတ္တရောကောင်းတို့ရဲ့ပန်းတိုင်ဟာပါလေအိဗ္ဗာရပါဗျာသောသောကဩဝါဒပါတိမောက်မှာသကလုံးလေး၄လုံးပါလေနိဗ္ဗာန်ံပရမံဝရန္တိဗုဒ္ဓားတဲ့နိဗ္ဗာန်ံကိလေသာမှငိမ့်အိယအမှန်မြတ်နိဗ္ဗန်သည်ပရမံမြတ်ဤဟူ၍အမျက်ဆုံးပဲဟူ၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိဟောကြားဆုံးမတော်မူ၏ ถ้ากยูยูลิบาตาเปลี่ยนน่ะตู้เยอเนยเยอเนปัวอนัตตาร่าก็เปลี่ยนจี้หญ์พระยาฌานฑายพระยาฌานฑายก็เกล่เด้นิพพานหะอเมยซ้องเด้บาเรเออพระยาฌานณีโกไรโกก็นิพพานอเมยซ้องบาลุโยยิงเค้ายารู้จุ๊ดโตอ้าลุงอ่ะเบยยอกอ๋องลุ๊กออกมาเอ๊ะนิพพานยอกออกลุ๊กเสียจินลุ နိဗ္ဗာန်တဲ့ကောင်းတဲ့နေရာမရှိဘူးနိဗ္ဗာန်တဲ့အေးချမ်းတဲ့နေရာမရှိဘူးနိဗ္ဗာန်ဟာအကောင်းဆုံးအသာလွုံဆုံးပဲလို့ဘုရားရှင်တိုင်းဘုရားရှင်တိုင်းကပြောတယ်ဆိုတာဘုရားရှင်တိုင်းရဲ့အဆုံးအမဟာနိဗ္ဗာန်ရောက်အောင်လှုပ်ကြလို့မှာခဲ့တာ ਨੇ တို့တို့ပဲအဲ့တော့ရှေ့မှာလည်းရှိတယ်တပ္ပဘာပ္ပတအာဂရဏမကောင်းမှုမံသမြမလှုပ်ကြနဲ့ဗါတယ်လဲဘုရားဆိုတော့ဘုရားတွေကမမာဘူးလားအဲ့ဒါဘသူ့အတွက်မှာတာ မကောင <laughs> ်းမှုမလုပ်တော့ဘာဖြစ်တော့မကောင်းမ <How be. S 2> ှုလုပ်ရင်ဘာဖြစ်မလဲမကောင်းမှုလုပ်ရင်ဘာဖြစ်မလဲဟုတ်ပြီမကောင်းမှုလုပ်တော့မပန်ရမလားမကောင်းချိုးရမှာပေါ့အားလိုက်တာကောင်းတာလုပ်ရင်နင်တို့အဲ့ဒီဖော်မြူလာအတိုင်းမေးမှသိတာ ကောင်းတာလို့ယင်မကောင်းတာလို့ယင်မကောင်းတာလို့ယင်အခုမကောင်းတာလို့ယင်ဗာချိုးရမယ်မရစွာဘုရားမကောင်းမှုမလုံနဲ့လို့ပြောတာဗာဖြစ်စေခြင်းလို့ဟဲ့မကောင်းချိုးရမှာစို့လို့မကောင်းချိုးမရစေခြင်းလို့ဟုတ်ပလားយုံသလားဘုရားဘသူအချိုးအတွက်ပြောခဲ့တာတော့ကောင်းတာလို့ယင် กุตะละตาឧបตัมរាกุตะละตากុ図កោំមុំមនធមាររបស់ឧបตัมរាពីសុំ៣មីទេកោំមុំគូទរបស់មិនលើកពីសុំអំលើកអហុទរកោំរបស់នេះដានាគូទទិលាគូទបាវនាគូទនេះមិនលើកចាហូล่ะលើកတယ်ធម្មលើកနေតែលើសទៅគូទនេះဖြេស៊ីနေបានលើកနေចាទេ ကုသ <ted children to this ame> hmm? ို so so ့တ <Yeah. S 1> ွ <Yeah. S 1> ေဖြည့်စည်းနေတာဦးဇင်းတို့တော်ကောင်းတို့ကုသို့ကဘယ်တော့ပြည့်ဟမ်တယောက်ထည့်ပြည့်နေတယ်တရားပွဲတစ်ပွဲလုံးတယောက်ထည့်ကြံရတာလားကုနေတို့ကုသို့ကောင်းမှုတွေရှာပွဲစူဆောင်းမှုမဖြည့်စည်းရဘူးလားမဖြည့်စည်းရဘူးခင်ဗျာကုသို့ကောင်းမှုဆိုတာပြည့်စုံတယ်လို့မဖြည့်စည်းရဘူးခင်ဗျာမရှိရင်ပြင်ကျပ်ဆိုပြီးပြီငါလည်းด่าလိုနေတာမပြည့်စုံနိုင်မှတော့ငါဘာလို့ဖို့တရားဟောနေဦးမလဲ เน่นุเน่บาลุกู้โซชาณีอูมาเรเลิกฉันตาเลิกจอดฮะงามอออซีลูกฉันเนี่ยดิลูกนี่ยีไลง้าไลตะมาดิตะเคกูอติญญันเน่เดลูกนี่กู้โซกองโกสร่าปี้ส่งเน่ลูกไม่ศีวูสู้ยิงพะยากะปี้ส่งอองเลิกลูกเปียวมะล่ะอะกูพะยาตะสู่เร่เปียวแก่ดาพะยาရှင်ไตงาเปียวแก่ดา label กู้โก้งหมู่ห่าปี่ส่งในเฉยชื่อมะชื่อครับทีนี้เค้าเค้ารู้กู้โซรี่เลิกเลิกนี่ล่ะเบยยောက်พุด label นี่แหงยောက်พี่โห่เบยเลิกเสียหลุเตยล่ะ label กู้โก้งหมู่เบยเฉยปี่ label คุณน่ะไม่ปี่อู้ซุแม้สวยแล้วนอกปาตัวอ่ะอะกุใบญานไม่ชื่อกุใบญานไม่ชื่อซื้อพี่เค้าเยอะด้วยอะต้องจาบ่ล่ะ တို့ဖုရားရှင်ရဲ့ဝ si ါဒကိုကဝိပစ္ဆာဝေဖန်နိုင်ရမယ်သုံးသတ်နိုင်ရမယ်စီစစ်နိုင်ရမယ်သူများပြောတိုင e ် ah းသူများပါ e းစပ်ဖျားမှာလမ်းမဆုံးစီရဘူးရှင်းလားဒါပြင်ကိ ah ုပိုင်ညာရှိဖို့လိုအပ်မလိုอ่ะအဲ့တော့ဒီနေ့ဟောမဲ့တရားမဆတဲ့ခင်ဗောလေဓမ္မလက်ဆောင်လေးနည်းနည်းပြောမယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရှိစဉ်ကပဲ အရှင်အနန္ဒာအရှင်မြတ်ကြီးကိုမြတ်စွာဘုရားကောသံမီပြီးဂေါတိတယုံเจ้าမှာသတင်းသုံးနေတဲ့အချိန်ကောသံမီပြီးဂေါတိတယုံเจ้าအဲ့ဒီမှာအရှင်အနန္ဒာကိုရောင်မြတ်ကြီးစီကိုအာဇီဝကတက်ကဒုံးရဲ့တပည့်ဖြစ်တဲ့ဒကြွယ်တယောက်ရောက်လာတယ်။အာဇီဝကတက်ကဒုံးဆိုတာကသမာဓိဋ္ဌိလာမိတ်္ဆာဋ္ဌိဋ္ဌိလာတို့ဘုရားနဲ့ဝါရမတူဘူးနော် အဲ့တော謝謝့မိစ္ဆာတိဋ္ဌိဆရာကြီးရဲ့တပည့်ပေါ့လေအာဇီဝကဆိုရလဲသူကတော့သူကိုယ်သူဘုရားတဆူလုံနေတာအဲ့ဒီတော့ကမြတ်စွာဘုရားနဲ့အပြိုင်ဆိုင်ဘုရား6ဆူရှိတယ်သူတို့သတ်မှတ်ထားတာပေါ့လေတကယ်တော့လောကမှာဘုရားကဘယ်နှဆူပဲပွင့်တယ်တဆူပဲအဲ့တော့ဘုရားအစစ်ကတဆူပဲအစစ်တဆူဆိုကျန်တဲ့6ဆူကအဲသူတို့ကိုယ်သူတို့ဘုရားလို့သတ်မှတ်ထားကြတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေရဲ့တပည့်သကြွယ်ကြီးတယောက်ရောက်လာပြီးတော့ မြတ်စွာဘုရားကိုမီးတယ်။အရှင်အာနန္ဒာကိုမီးတယ်။အရှင်ဖျားတဲ့လောကမှာတဲ့အပေသူတွေဟောတဲ့တရားဟာအကောင်းဆုံးလေ။ဗ ார တယ်လေ။ဘယ်သူဟောတဲ့တရားဟာလောကမှာကောင်းစွာဟောကြားတဲ့တရားလို့ဆိုမလဲ။ ကောဆုလောမရလပလပ။အများတအမေကံမေရပဖပ်အပရ်ထရလပအခသာမေ်သာပသသာကောင်းဆုံးလုပြော်ပ်ခ်ကစပောရရသကောစုံမလသာမေရ်။ อลาเยอสงฆะอกังซงหลอเบ้อมาบ่หอบีเนาะเอ้ออารีวกะกะเมิ่ดอเญศวะพระเยตะเบ็ดตาผิดเดอเชนอานันดากะขะมย่ารู้ผีตะหลูเมียผีไล่ยินเอี้ยนี่ปวยฮะอญิ้นขုံปวยตะกูผิดตั๋วหอบีเนาะตูเมิ่ดไล่ตากะเบดู่ฮ้อแนเตียาฮะโลกะมาอกังซงเลยดานัมเบอร์1เมิ่ด နံပါတ်1မိဂွန်းနံပါတ်2မိကမိဂွန်းကလောကမှာဘယ်သူတွေဟာကောင်းစွာကြင့်ကြံနေတဲ့လူတွေဖြစ်မလဲဘယ်သူကဘယ်လိုလူဟာအကျင့်မှန်ကိုကျင့်တဲ့လူလို့ဆိုမလဲတဲ့ဟုတ်ပြီနော်နံပါတ်2ကပါလဲဘယ်သူအကျင့်ကမှန်တယ်လဲကြဲဒီလူသာမပရှုပ်ပါတဲ့စာလူပြောနေဝေးတယ်နံပါတ်1ကဘယ်သူဟောတဲ့တရားကအကောင်းဆုံးလဲနံပါတ်1ကဘယ်သူအကျင့်က ကောင်းဆုံးလေနံပါတ်3ဘသူဟာပြီးပြည့်စုံတဲ့အကျင့်အကျင့်ပြီးပြည့်စုံပြီးသူဖြစ်တယ်လေဆိုတာကဘသူဟာအကျင့်ကိုအောင်မြင်စွာကျင့်ပြီးတဲ့လူဖြစ်တယ်လေမိန်းကုံးပဲနှစ်ခုလေကောင်းပါဘူးဗျာတက်က ဘယ်သ <laughs> <ů ito poem Allah> ူဟ <Cin> ေ Su ာတဲ့တရားအကေ la ာင nice. ် um းဆုံ <m im Tyson> းလဲပြောပြောဘုရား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 ဘု မင် <mile> းတော့ခုနကတ ොර တော့ကောင်းတို့ဖြည်သလိုဖြည်ရင်တော့ဒါပြဿနာဖြစ်တော့မှသိကြတယ်။သူ့ယူငှအယူသူ့တရားငှတရားအပြိုင်ဆိုင်အငင်းကုံမဖြစ်ဘူးလား။ဖြစ်ပါဘူးဗျာ။ဒီအာဇီဝကတက်ကြွုံးရဲ့တပြိတကြွေလာတာကူကငင်းကျင်ခုံကျင်လို့ရန်လာစတာ။အရှင်ဘုရားလောကမှာဘသူဟောရတရားအကောင်ဆုံးလဲ။ဂေါရမဘုရားရဲ့တပည့်ကဂေါရမဖခင်ဟောတာအကောင်ဆုံးလို့ပြောလိုက်ရင်သူကလည်း ตุอาชีวะก็ฮอดอ่ะก้านดิได้ส่วนในแพบริพัคก็บ่ผิดล่ะเออตุอยู่โกอยู่ตุใจโกใจตูຫນ່າຍบ่ล่ะไม่ຫນ່າຍครับมาตูຫນ່າຍเนาะโกใจโกสิรั้นติ่มพี่โกอยู่ตาอ่ํามาลูกเป้อหญิงดิบริพัคขะนี่งี้ຫນ່າຍบ่ล่ะไม่งี้ຫນ່າຍบ่งี้ຫນ່າຍอศีอานันทาปัญญาជីเจ๋บုံโกជីพุทธะเยตะเปะตาโซดาเบลูผิดติ๋นเลยโซดาเค้าเหมียวลูกดินี้มัดตาทัวโบลูเด้อ အရှင်အနန္ဒာကကောင်းပြီတဲ့ဒါဆိုရင်သင်ကိုပဲငါအရင်မေးပါမယ်တဲ့လောကမှာတရားတွေခေါ်နေကြတဲ့ပုံစံတွေဟာယာကတူပွားအောင်ဟောမင်းဒေါသတူပွားအောင်ဟောမင်းမောဟတူပွားအောင်ဟောမင်းယာကဒေါသမောဟတူပွားခြင်းခေါ်နေတဲ့လူနေ ยากกินจองดอซากินจองโมหะกินจองฮ้อได้ดูเนี่ยเป็นทุกตะยากปูပြီးတော့ကောင်းသလဲတက္ကကြီး Oke ยากตูวาจองดอซาตูวาจองโมหะตูวาจองตะยากကောင်းသလားยากกินจองดอซากินจองโมหะกินจองကကောင်းသလား ดาဖြင့ lo. So lo. ်ဘယ်သူဟောတဲ့တရားဟာအကောင်အဆုံးလို့ပြောမလဲ။ຍາကဒောသ మో ဟာ క င်းຈောင်းဟောတဲ့ပုဂ္ဂိုလ်ရဲ့တရားဟာຍາကသော ద మో ဟာ క င်းຈောင်းဟောနေတဲ့ပုဂ္ဂိုလ်ဟာအကောင်အဆုံးလို့ဆိုလို့မရဘူးလား။ดีဖြည့်မထွက်ဘူးလား။အဲ့ဒါဆိုရင်သူကောင်းတယ်ငါကောင်းတယ်သူဝါရမန်တယ်ငါဝါရမန်တယ်ပြောနေစရာ မလိုတ um um ော့ဘူးအခုပြောလိုက်တာပုပ်ကိုပြောလိုက်တာလားဓမ္မပြောလိုက်တာလားခုခမင်းတို့ကျွတ်ကျွတ်အပြေရှားမှာလဲပုပ်ကိုအပြေရှားမှာလားဓမ္မအပြေရှားမှာပါဘုရားတို့ပါလားအားကြောင့်ဦးစဲမီးဘူးတယ်ခုမြန်မာနိုင်ငံရဲ့အခြေအနေအရရဘော်ဘုလိဗရန်ပရာတိုင်းပြည်ရည်ဖြစ်နေရာစုနဲ့တဝက်ကျော်တော့ အုပ်အော်တောင်းနေတဲ့ဝရုံသုံးကားဖြစ်ခဲ့တဲ့တိုင်းပြည်ဆိုတော့ရောက်ရံမှာကြုတ်ကမေးဘူးတဲ့မြန်မာနိုင်ငံကြီးပြည့်စည်သွားတဲ့မြန်မာနိုင်ငံနဲ့နိုင်ငံသားအားလုံးရဲ့ဘုံရန်သူဟာဘာတူလဲလို့မေးတယ်။ဆရာတို့ရောဘယ်သူထင်လို့အေးဘယ်သူလှုပ်သွားတယ်ထင်လို့အဲ့ဒီဝိသမလောကလောဘ မတရားသဖြင့်လူကျင်နေတဲ့လောဘအာတမရာကနော်အလိုမရှိအပ်တဲ့အရာတွေကိုမတရားသဖြင့်လူကျင်ခဲ့တဲ့အာတမရာကဝိသမလောဘတစ်ယောက်နဲ့တစ်ယောက်အပြန်အလှန်သူโจကိုโจမကြည့်ပဲနဲ့တစ်ဖက်ကကိုโจစီးပွားသာကြည့်ခဲ့တဲ့ဝိသမလောဘဟုတ်ပြီနော်မိဆာဇီဝ အသင်ဝေးဝန်းဂျောင်းမပြုတ်တဲ့မိစ္ဆာအာဇီဝခုအယက်သေးစာဘင်းဘင်းကစော်လှော်စာအယက်ရောင်းဝယ်ဖောက်ကားခြင်းဆိုတာပြုတ်အပ်တဲ့အလို့လားမပြုတ်အပ်တဲ့အလို့လားလောကမှာမပြုတ်အပ်တဲ့အယောင်းဝယ်လက်နဲ့အယောင်းဝယ်မပြုတ်ကောင်းဘူးမူရီစေဝါအယောင်းဝယ်မပြုတ်ကောင်းဘူးခုကိုယ်တိုင်းတောင်စိုက်ပြီးစိုက်ပြီးရောင်းလိုက်သေးတယ်ရှင်းလားအဲ့တော့တိုင်းပြည်ပျက်စီးသွားတဲ့ဆိုတာတကယ်တိုင်းပြည် မြန်မာနိုင်ငံနဲ့မြန်မာနိုင်ငံသားအားလုံးရဲ့ဘုံရည်သူဟာအဲ့ဒီလွယ်မတဲ့အာနာရှင်สนิทဆိုပဲပုဂ္ဂိုလ်ကိုယည်စုတာမဟုတ်ဘူးဓမ္မလမ်းကြောင်းအပြည့်ရှာတာရှင်းမလားအခုလဲခင်ဗျားတို့ဘယ်သူတရားအကောင်းဆုံးလဲဆိုဗုဒ္ဓတရားအကောင်းဆုံးဆိုနောက်ကညင်းစရာတွေတပေါင်းကြီးပေါ့ဗျာဗုဒ္ဓဘာသာကိုးကွယ်တဲ့လူကပြင်မာကဘာဘုံမှာแน่ๆလေးပဲရှိတယ်ရှင်းလားဘာသာကြီး21မျိုးရှိတယ် ကဗပညာရှိတဲ့နိုင်ငံအသီးသီးကအကုန်စစ်တမ်းအကောက်ထားတာနင်တို့ဗမာပြည်လိုဥကြောင့်じゃမဟုတ်ဘူးတခါနဲ့ထိုင်អော်နေပြီဗမာပြည်မှာဗုဒ္ဓဘာသာအများဆုံးဟာអော်နေတယ်ម ਿਆਂ လားမ ਿਆਂ လား ਤੇ រូ ਕੋ រ៉ៃទីတယ်မဟုတ်ဘူးရှင်းတယ်เนาะဘောကဗမာကစစ်တမ်းကောက်ပြီးရကဘာလုံးမှာဘာသာအជីကျေ23မျိုးចានារីតូលីមូសាបောင်းရင်50ចောတယ်အဲ့တော့23မျိုးထဲမှာកែបាថាគោ꽐မှုအများဆုံးដូចជាមូស្លីមបាថាគោ꽐မှုအများဆုံးဒုတိယခရစ်ស្ ian ဘုရားဘာသာဟိုနံပါတ်6ရဲ့အောက်ပါမှာရှိတယ်ရှင်းလားတဘောပေါက်သလားအဲ့တော့အဲ့လိုပုဂ္ဂိုလ်ဇွဲနဲ့ပြောနေရင်အပြည့်အမ်းတွေ့မလားမတွေ့ပါဘူးအေးတကယ်လောကကြီးကိုဆင်းရဲကြောင်းချမ်းသာကြောင်းလုံနေတာဒီပုဂ္ဂိုလ်တွေလာတရားလာမတွေ့ပါဘူးတရားဆောင်မားယင်ဆင်းရဲတယ်တရားဆောင်မှန်ယင်ချမ်းသာ အဲ့တော့အရှင်အန္တနာဘလောက်ပညာရှိလဲဆိုတော့တင်းရတင်ပဲဖြည့်ကြည့်တဲ့လောကမှာတရားဟောနေကြတဲ့ပုဂ္ဂိုလ်တွေဟာယာကဒေါသမောဟတိုးပွားကြအောင်ဟောနေတဲ့ပုဂ္ဂိုလ် ਨੇ ယာကဒေါသမောဟကင်းကြောင်ဟောတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ကပုံပြတ်တလေတဲ့ကဲဘယ်ပုဂ္ဂိုလ်ကပုံကောင်းတယ်ယာကကျေကျေဖြင်းတော့မပြင်းတဲ့ เวตยาก็พูดกล้องเลยนะพี่เค้าย่าก็ด้อดโมหะมาเลิกนี่หึแกยาก็ที่ชันตาจองล่ะซินเย่จองยาก็시ยปูลองมะล่ะเอเจนมะล่ะซินเย่มะล่ะชันตาบล่ะ ယုတ်ညံ့သူဖြစ်မလားမြင့်မြတ်သူဖြစ်မလား။ယုတ်ညံ့သူပါပဲ။ယာဂဒရားစီကောင်းမြတ်ခြင်းကိုပေးသလားယုတ်ညံ့ခြင်းကိုပေးသလား။ယုတ်ညံ့သူပါပဲ။ဒါဖြင့်ယာဂသည်သူတော်ကောင်းတို့ကောင်းချိုးပေးတဲ့တရားလားဆိုးချိုးပေးတဲ့တရားလား။ယုတ်ညံ့သူပါပဲ။ကြဲဒေါသကောကောင်းချိုးပေးလားဆိုးချိုးပေးလား။ယုတ်ညံ့သူပါပဲ။မောဟကော။ယုတ်ညံ့သူပါပဲ။ဒါဖြင့်ယာဂဒေါသမောဟသည်ချမ်းသာကြောင်လားဆင်းရဲကြောင်လား။ဆင်းရဲပါပဲ။ယာဂဒေါသမောဟတိုးပွားလေလေ ຍາກະ દો ດະ મોહ ກင်းໄລໄລရှင <Aristotle> <ego> ်းດລະກ້ວມນຳເນນຳເນມີກົງກະເບຕູໂລຫີເບຕູໂລທີກ້ວຊວຈင့်ຕູຍາພິດເລເດເບຕູຫວ່າອຈင့်ກ້ວເບຈင့်ມິຫວ່າອຈင့်ກ້ວໄລໄປ誒ຍາກະດໍດະ મોહ ກင်းຈອງອຈင့်ຫາອຈင့်ກ້ວບໍ່ປາໄລ အဲ့တော့တနေ့တနေ့လောဘတူပွားကြောင်ဒေါသတူပွားကြောင်မောဟတူပွားကြောင်ပဲလောဘဒေါသမောဟနောက်လိုက်နေရင်ဒီဘုက္ခကအကျင့်ကောင်းလားအကျင့်ယုတ်လားယုတ်ပါဗျာရှင်းလားရှင်းပါဗျာအဲ့တော့ဓမ္မအတိုင်းပဲဖြည်လိုက်တာသူရိငါရိပုဂ္ဂိုလ်တတ္တဝပါသလားမပါပါဘူးခေလူဒီလူအာဇီဝကတက္ကရုံတို့နိကန္ဒတက္ကရုံတို့ပူရဏကသဗတို့လက်ညှိုးထိုးသလားထိုးပါမထိုးဘူးတရားအမှန်ကိုမမေးတော့တရားနဲ့ပဲပြန်ဖြည်လိုက်တယ်ဒါကကြီးသင်ကြိုက်သလိုပဲဖြည်တဲ့ ຍາການດົດະ મો ຫະໂຕບွားအောင်ຈິດနေတဲ့ປົກກູນໃນຍາການດົດະ મો ຫະກິນຈອງຈິດနေລູເບອຈິດກະມັດລະແແລະບ ્યો ດັ່ງນັ້ນໂຕວ່າເບອຈິດຈິດຍາຍາການດົດະ મો ຫະກິນຈອງອຈິດໂກບໍ່ລົກໂພດບໍ່ລົກໂພດຈັນນາໂພບບ ્યો ອ້າလိုက်ຈະຍາການດົດະ મો ຫະ จีบวัวโตวัวเลี๊ยคุณน่ะบ่เบาะเก๋อล่ะยากะด้อดะโมหะกินเลี๊ยดาเพียงยากะด้อดะโมหะกินจ้างจิ่นนาตีบะโลพชั่นตาพุซินเยก็ลึบพุหุบล่ะดาเพียงเอริอิจิฮะอิจิกาวโลสุโลไม่เอาล่ะดาเพียงเบดูฮะกาวซั่วจิ่นปี้ดูเลยากะกินปี้ดูด้อดะกินปี้ดูโมหะกินปี้ดูหุบกะล่ะ ကဲယောဂဒေါသမောဟမကင်းသေးတဲ့လူနဲ့ယာဂဒေါသမောဟကင်းပြီတဲ့လူဘယ်သူကအချင်းကိုပြီးမ <laughs> ြောက်ပြီးသားသူလို့ပြောမလဲအေးအဲ့လိုလေဒကာကြီးကဖြေလိုက်ရောအရှင်အနန္ဒာကဒကာကြီးတဲ့သင်မေးတဲ့မိဂွန်း၃ခုလိုသိရတဲ့ဖြေပြီးပြီဟုတ်ပလားအဲ့တော့မှဒကြွယ်ကြီးကလေလက်အုပ်ချီပြီး ဩနမောတတ္တဘဂဝါတောရဟတော်တမ္မတမ္ဗုဒ္ဒတ္တမြတ်စွာဘုရားသည်ဉာဏ်ပညာကြီးကြဲ့မြင့်မြတ်ပါပေ၏မြတ်စွာဘုရားဤတပိသ္သရိုသီလည်းဉာဏ်ပညာကြီးကြဲ့မြင့်မြတ်ကြပါပေ၏ဘုဒ္ဓံ තර ဏံကိ싸မိဓမ္မံ තර ဏံကိ싸မိသံဃံ තර ဏံကိ싸မိပါဗျာအရှင်ဘုရားကိုမေးအပ်တော်တရားကိုအရှင်ဘုရားသည်အပြစ်ကင်းစွာကောင်းစွာစင်ကြယ်စွာမှန်ကန်စွာတိကျစွာ ပြေဆိုနိုင်ခဲ့ပါ रे ဖရာတဲ့ဗုဒ္ဓရဲ့တပည့်သားတာဝကပိသပါပေ रे ရှင်တော်ဗုဒ္ဓဉာဏ်ပညာကြီးသလိုတပည့်သားတာဝကတွေလည်းဉာဏ်ပညာကြီးပါပေ रे သဘောပါလားအားလုံးဒီလက်ဆောင်ရအောင်ယူသွားပါအမှန်တရားကိုရအောင်ခြင်းပါဘယ်သူ့ကိုမှမထိခိုက်ပါစေနဲ့ဘယ်သူနဲ့မှလည်းပရိပတ်ခဖြစ်เสียအကြောင်းရှိပါ ဘုရားပါသားမှာရံသူရှိဘုရားရဲ့တပည့်သားအစ်စ်ဆိုရင်ဘသူနဲ့မှဘက်ပြိုင်စရာအကြောင်းလဲ။သူမှန်တယ်ငံမှန်တယ်လက်ညှိုးထိုးနေရမှာဓမ္မလမ်းကြောင်းပေါ်ရောက်အောင်သွားမှာလား။သူအရှင်အနန္ဒာကိုလာပြီးတော့ယံစတာတကယ်ရတော့၀ါရပြိုင်မလို့။ဘသူတရားကအကောင်းဆုံးလဲဆိုရင်ဂေါတမဘုရားရဲ့တပည့်ဟာဂေါတမတရားအကောင်းဆုံးလို့ဖြေမှာပဲလို့သူတို့တွတ်ထားတာ။ဟောကသူ့မိငုံးကိုသူ့ကိုပြန်မေးလိုက်တယ်။ တောင်ပြင်းမင်းအကြိုက်ပဲဖြီးစားမှအောင်တကာကြီးတဲ့။ရာဂဒေါသမောဟတိုးပွားကြောင်ခေါ်နေတဲ့ပုဂ္ဂိုလ်နဲ့ရာဂဒေါသမောဟကြောင်ကင်းကြောင်ခေါ်တဲ့တရားဘယ်ပုဂ္ဂိုလ်ကပို့ပြီးတော့ကောင်းသလဲလို့မေးလိုက်တော့ဒါအပြေးမှမထွက်သွားဘူးလား။ထွက်သွားတော့ဟိုပုဂ္ဂိုလ်ဒီပုဂ္ဂိုလ်လက်ညှိုးထိုးစရာအကြောင်းအဲတကယ်တော့ခမရိုကျို့တို့ဆောင်ထားရမှာပုဂ္ဂိုလ်လားဓမ္မလား။အဲ့တော့ဒီအခွဇေဒီတော်မြတ်ကြီးတွေတဲပြီးကိုးကွယ်ကိုးကွယ်စိန့်တူတော်တွေထုပြီးတော့ပဲကိုးကွယ်ကိုးကွယ် အဓိကကမြတ်စွာဘုရားကိုအောင်းမေတိုင်းအောင်းမေတိုင်းမှာအဆုံးမတရားတည်ဗဒနာလို့မှတ်ပါဘာကဗဒနာအဆုံးမဘုရားပါဘုရားအဲ့တော့စိတုမြင်တိုင်းအဆုံးမမြင်ပါဇေဒီမြင်တိုင်းအဆုံးမမြင်ပါအဲ့တော့ဇေဒီမြင်တိုင်းမြတ်စွာဘုရားရဲ့အဆုံးမကိုအလေးထားပြီးတော့ကျင့်ဆောင်ကြဖို့လိုအပ်မလိုအပ်အေးဒါကြောင့်မို့လို့ဦးဇင်းတို့တော်တော်ကောင်းတို့တို့တွေ နော်ဦးဇင်းတို့အတွက်ဘဝမှာတန်ဖို့အထာအဆုံအရာသည်မြတ်စွာဘုရားရဲ့အဆုံးအမမြတ်စွာဘုရားအဆုံးအမထဲလောကမှာဆင်ကြရတဲ့တရားမြတ်စွာဘုရားမြတ်စွာဘုရားသည်တတ္တဝါတွေကိုယာကဒေါသမောဟတိုးပွားကြောင်းဆုံးမလာကင်းကြောင်ဆုံးမလာအဲ့တော့သူဆုံးမအတိုင်းဒါခင်ဗျားတို့ဓမ္မဋ္ဌိဌာန်ကြကြစူးစားကြမယ်ဆိုရင်ဒီဘဝချမ်းသာကိုရနိုင်မရနိုင် အေးမြတ်စွာဘုရားတရားတော် ਨੇ မြတ်စွာဘုရားရဲ့တရားတော်ကြီးစူးတွေကိုနားလည်အောင်ဒီနေ့ဦးဇင်းတို့အနုသုသောစိယဇတ်ဆိုတဲ့၅90နိဗ္ဗာန်တော်မှာလာတဲ့ဇတ်တကုနှစ်တို့တော်ကောင်းတို့ဒီနေ့ခေါ်ကြနာကြကုသိုလ်ပြုကြတာပေါ့နော်အဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဇေတဝန်ကျောင်းတော်မှာသထင်သုံးနေတုန်းတာဝတိံဘုရင်က ဒကြွေတရောက်သူရဲ့ချစ်လစွာသောဇနီးမယားတယောက်ငယ်ငယ်ပေါင်းပေါလိငယ်စဉ်ကလေးကပေါက်လာတဲ့ငယ်ကြီးကလေးဇနီးမယားတည်သွားတဲ့အတွက်ပူဆွေးသောကတွေရောက်ပြီးတော့ထမင်းမစားနိုင်အယောင်ဝယ်လည်းမလုံနိုင်ဒါနာသီလဘာဝနာတွေလည်းမလုံနိုင်ဘုရားမှုရှိတဲ့တန်ဃာတွေလည်းဆုံးကုန်းဝေယဝသမပြုတ်နိုင် လုံနေကြပုံမှန်အလုပ်တွေအားလုံးပျက်စီးပြီးတော့တောကအပူမိဘာအပူမိတောကအပူမိပါဘုရားတောကဘယ်ရလာလာအေးသာရုံသာရုံသာရုံတရားနာပေးတတ်ကြီးအများကြီးနော်တောကဆိုတာဒေါသကလာတယ်ပြောတောကဘုရားဒေါသရှိလို့ သောတာကလည်းအလိုလိုဖြစ်တာမဟုတ်ဘူးလောဘရှိနေလို့မရှိနေလို့လောဘရှိရင်သောတာရှိတယ်။သောတာရှိရင်အမှန်အမှန်ကိုမဝေခွဲနိုင်တဲ့မောဟလည်းရှိလာ။အဲ့တော့ဇနီးမယားကိုချစ်တာကညာကလောဘလို့ပြောရမှာ။အဲ့ဒီချစ်တဲ့စိတ်ကြောင့်ဇနီးမယားကွယ်လွန်သွားတဲ့အခါမှာတောကပတိဓိဝါမဖြစ်ဘူးလား။ဩတောကပတိဓိဝါဆိုတာသောတာ အဲ့ဒီဒေါသဖြစ်လာတော့သူအကောင်ဆိုးအကြောင်းအကျိုးအမှန်မှန်ဝေဖန်နိုင်တဲ့စွန်းအားမရှိတော့ဘူးမရှိတော့သူကုသရေးတွေကိုလုံနိုင်သေးလားအေးကိုကြိုးရှိမဲ့အလုပ်တွေအကုန်လစ်ဟင်းပြီးနေ့စဉ်ငိုတင်းချိုင်းကုန်သုမရဂုဏထိုင်ထိုင်ပြီးငိုနေတယ်ဒီအလုပ်ပဲသူလုပ်နေတယ်။သမင်းလည်းမမှန်မစတော့ဘူးအလုပ်ကိန်းတွေဝေဖန်စီစစ်မှုလည်းဘာမှမလုပ်တော့ဘူးဘယ်သူမှဖြောင်းပြလို့မရဘူး အဲ့ဒီပါမြတ်စွာဘုရားကတည့်ရဲမနဲ့ကြတော့လောကရကြီးကိုကဲတင်ဖို့ဒီနေ့ပဲသူ့ကိုချွတ်မလဲညံတော်နဲ့ကြိလိုက်တော့ဒီတဲ့ကြွယ်ညံတော်ကွန်ရက်နဲ့ဝင်လာဝင်လာတော့ဒီပုဂ္ဂိုလ်မှာငါဖះမတစ်ပါးအာကိုရာမရှိတော့ဘူးတဲ့ငါဖះကဲမရမှာပဲမြတ်စွာဘုရားမနဲ့သင်္ကန်းလေးပြင်ယုံသပိတ်ပိုက်ပြီးတော့တကြွယ်ရှိရာကြွသွားတယ်တကြွယ်အိမ်ကိုကြွသွားတယ်တကြွယ်ကသင်္ကြန်ကုန်းသွားမလို့အထွက်မြတ်စွာဘုရားက စုံကရရောဖရះမြင်သွားတော့သူဆက်သွားလို့မရဘူးမျက်စွာဘုရားကိုအိနေးကောင်းစွာပင့်ခင်းထားတဲ့နေရာနေရာမြတ်မှာတခါတဲ့သတင်း၃ပုံရှောက်ထားပြီးတော့စုံကွံလှူတန်းပြီးတော့ညိုးငယ်တဲ့မျက်နှာနဲ့ထိုင်နေတယ်။အဲ့ဒါနဲ့မျက်စွာဘုရားမေးတယ်ကြွဲသင်ပါဖြစ်နေတာတော့မျက်နှာလည်းမကောက်ပါလားကြောင်းလည်းမလာလာကြာပြီတန်ဃာတွေလည်းစုံမလောင်မှုကြားတယ်မဖြစ်နေတော့မမဘုရားတဲ့တပည့်တော် วจามาเต็งเยปိုင်းงามมาตะบี้ดอเยปารมีဖြည့်ပဲบวชจินพออฉิสงသူส่งตัวมาได้พะยาแล้วจังตะบี้ดอปูสุยตกะยောက်หนีมาดิเนี่ยสอพะยากะตะกาจี้ปูสุยตกะยောက်หนีတော့ตะกาจี้ตะกะมะก็เปลี่ยนရှင်ล่ะมะล่ะရှင်ล่ะ ကြ దవ ာဆိုတာတီမျိုးပဲကြ దవ ာဆိုတာသိတယ်ဘုရားသူလဲပြီးရင်သိတယ်ဘုရားတီလို့ငူရာချင်းအတူတူဆိုရင်တော့သူများအတွက်ငိုနေမဲအစားဘ누구အတွက်အရင်ငိုတဲ့ခုခင်ဗျားတို့ခန္ဓာကိုယ်ကြီးอ่ะနေတိုင်းบาဖြစ်နေတေးနေတာတေးရွာตั้วနေတာ မတ်တက်ရင်းရင်းနဲ့တော့လွတ်တလားပြန်သေပါဘူးခင်ဗျထိုင်နေရင်းកောပြန်သေပါဘူးခင်ဗျတွားနေရင်းកောပြန်သေပါဘူးခင်ဗျအိပ်နေရင်းកောပြန်သေပါဘူးခင်ဗျအချိန်ပြည့်ဘယ်တွားနေတယ်ပြေရွာတွားနေတာအဲ့တော့ကိုယ်သီမဲ့အရေးတော့မမြင်ဘူးဟိုသေတွားတဲ့လူတွားပြီးငိုနေငိုလို့ဟောပြန်ရှင်လာမလားပြန်သေပါဘူးခင်ဗျအဲ့တော့ငိုနေလို့ကူအသေးလွတ်မလားပြန်သေပါဘူးခင်ဗျအဲ့တော့ สีโง่ราจินอูดูโกสีตั่วโกงูบะล่ะเด้บะลู่ตูเมียตั่วอะเถตั่วโง่ณีตะเนี่ยโง่จีนจ่องก็อโจะตะสงเตียยะเสียาฉิตะล่ะไม่ใช่ครับเอ๊ะโง่เลยสรดอกปริเทวาดุขะโดมณัตตะဖြစ်แต่ตั่วดောทาဖြစ်ชีนจ่องกู้ตู่สိတ်ล่ะอากู้ตู่สိတ်ล่ะไม่ใช่ครับแล้วเนี่ยโกตั่วเมียตะล่ะชုံးตะล่ะไม่ใช่ครับเอ้อดิซุ่ย่งเจ้าจักเบญบาระฤเนี่ยโกมาအချိန်ใด ဘူးဆွေးနေရင်အကုသူတွေဖြစ်ပြီးတော့ပူလောင်ခြင်းဆင်းရဲခြင်းတာတင့်မာအဖတ်တင့်မာဗောဗာမချမ်းသာလာเสียအကြောင်းခြင်းရှေးတွန်းကပညာရှိတွေဟာတဲ့ကိုယ့်ရဲ့ပါရမီဖြည့့့်ဘဲအလွန်ချောမောလှပတဲ့ဇနီးမယားသေတာတောင်မတန်ဝေကယူပြီးတော့အမ ્યા ကိုတရားခေါ်နိုင်တဲ့အစွမ်းရှိကြသည်တဲ့ဒကာကြီးရဲ့ ส่วนတော့သူว่าแน่ๆเลยแม้สว่าพญาโกราไรပြောတော့ตะกาจี้อ่ะแน่ๆสิทธิ์แท้มาตะตายายะยาพี่เมสวาพญาก็ชื่อกับปัญญาศรีฤห์โลยีญญ้วยไล่တော့อเชมพยาเตเบเก้ตัวซอกาละกะเบลูปัญญาศรีหาไม่มีแยษณีเมยาเตลอนาเนี่ยงูจ้วยแม่อสาโตระบ้าดองตะยาปะหน่ายจะนะเบลูปู่กูမျိုးรีเลยพยาตะบี้ดอฤห์ အစင်တနာချင်းကိုအကြောင်းပြု၍တ í ခွင့်ပေးပါဆိုတော့မှမြတ်စွာဘုရားကသ í ကြွယ်ကိုအကြောင်းပြုပြီးတော <laughs> ့တရားဟောတယ်။တခါကြီးတဲ့တစ်ခုသောကာလကဗာရာဏသီပြည်မှာဗြဟ္မရာမင်းကြီးအုပ်ချုပ်နေတုန်းမြတ်စွာဘုရားရဲ့အလောင်းတော်ကပုံသားမျိုးမှာလူဖြစ်တယ်။ပြေးပါလေ။ဂရေ80ကြွယ်တဲ့ မြစ်မြတ်တဲ့ပုံနာမျိုးမှလူဖြစ်တဲ့ငယ်စဉ်ကလေးကယည့်မြတ်သောအချင်းကိုကျင့်တယ်စင်ကြယ်စွာအချင်းကိုကျင့်တယ်ငယ်စဉ်ကလေးကယည့်ကိလေသာယာကထကျွတ်တောင်းကြံခြင်းမရှိဘူးတဲ့ယာကစိတ်မဖြစ်ဘူးအဲဒီကနေပြီးတော့တက္ကသိုလ်ပြည်သွားပညာတွေဘာတွေသင်ပညာစုံလာပြီစုံလာတော့မိမတွေကသူ့ကိုအွယ်ရောက်ပြီးခြေတာအိမ်တော်ပြုတ်ရအောင် ဇနီးလ <ip presents fu> ောင်းကိုရွေးချယ်ပါဆိုတော့မိခင်ဖခင်တို့တဲ့ကျွန်ုပ်အိမ်တော်ပြုတ်ဖို့အလိုမရှိပါဘူးတဲ့ကျွန်ုပ်ကိုတောထွက်ခွင့်ပေးပါအိုးမင်းတောထွက်လို့ပဲဖြစ်မလဲငါတို့တူဦးလေးတော်သားဒီမှာကလေး80သောစီစိန်နေဘူးဘူးမွေဆက်ခံမလဲဆိုတော့အဲ့ဒီအမွေတွေလည်းမလိုချင်ပါဘူးတဲ့အမေတို့ကြိုက်တယ်လို့ပြုပါကျွန်တော်ကိုယေဟန်ဝဲခွင့်ပြုပါအိုးမပြုနိုင်ဘူး မေတ so ္တ so ာယဟန်ပြခ okay. ွင့်တော့ငါတို့မတောင်းနဲ့ဒါဆိုရင်လည်းအိန္ဒောင်မပြုတ်ပြရစေနဲ့မိခင်ဖခင်တို့သေလွန်တဲ့အခါအဲ့ဒီစီစဉ်အုပ်ဆာတွေကိုသင့်ရလှူဒန်းပြီးတော့ကျွန်ုပ်ယဟန်ပြမှာပါဒါကြောင့်အိန္ဒောင်မပြုတ်ပြရစေနဲ့တောင်းပန်တယ်ဒါပေမဲ့မိဘကဘလို့မှတောင်းပန်လို့မရမရတော့မရတဲ့အဆုံးတစ်ထေးသားကမလှုပ်တော့ဆိုတော့ကြယ်သလောက်တောင်ခဏခဏအမေကနားချလိုက်အဖေကနားချလိုက်လှုပ်နေရင် မဖြစ်နိုင်တာငါလုပ်မယ်ဆိုပြီးတော့ပြိန်သေးတွေခေါ်ခေါ်ပြီးတော့ရွှေစင်ရွှေသားရွှေသားအစစ်내ကြီးထုထားတဲ့ရွှေစင်ယုတ်ထုယမင်းယုတ်ကလေးတခုထုခိုင်းတယ်အမဒန်ချောပဲလှပဲလူမကနတ်သမီးလှတဲ့ယမင်းယုတ်ကလေးကိုထုလူလောကမှာရှာလို့မတွေ့နိုင်တဲ့အလွန်ချောတဲ့ယုတ်ကလေးထုပြီးတော့ကဲယော့အမေတို့အဖေတို့အိမ်တော်ပြုတ်ဆိုရင်ဒီလိုမိန်းကလေးမျိုးရရင်ပြုမယ် 바이오ไปไล่เลยชวยสินยุคชวยสินยะเมนยุคป้อเนาะปี่ส่วนเอาပြောให้บ่ได้ไล่ไอ้นี่โหลไอ้โหลชวนยุคโหลล่าได้ไม่มะโลกมาใชနိုင်บ่หึกูสึกถินในตําแหน่งพี่ใชနိုင်มะสึกถินในตําแหน่งพี่ နော်ဖြီးပြီလားကိုစီကိုစီအဖြေရှိရမယ်နော်ဦးဇင်းကခမားတို့ကိုကိုပိုင်ညာနေရဇင်ကျင်လို့ဒီတရားပလင်မော်တက်ပြီတရားဟောနေတာကြုတ်တိထားတာတွေလိုက်ရုပ်ဖို့ဆိုရင်လိုက်မဟောဘူးကြော့ကြိုးတော့တိပြီသားပေါ့ဗျခမားတို့တိစီကျင်လို့လိုက်ဟောနေတယ်နော်ဖြီးခိုင်းတာလဲအကြောင်းရှိတယ်ကိုအတိနဲ့ကိုဖြီး အဲ့လောက်ရွှေရမင်းလိုလှတဲ့မိန်းကလေးရှိနိုင်မလားအားလုံးဖြည့်ပြီးပြီเนาะလောကမှာတဏ္ဍာလူတွေမှန်းဆလို့မရတဲ့ကံတရားရဲ့အကျိုးပေးတွေများစွာရှိပါ ဘုန်းရှင်간ရှင်ပါရမီရှင်တို့ရဲ့အတုံးဆောင်ပစ္စည်းကိုဘုန်းမဲ간မဲတွေမှန်းမြော်လို့တောင်မကြည့်နိုင်ပါဘူးရှင်းလားကိုယ့်ရဲ့간တရားအဆင့်တန်းပေါ်မြီပြီးတော့ဦးဇင်းတို့ဒီနေ့လမ်းမှာပဲပြောပြတဲ့ဟိုးပကညာဦးကနေဘူဘူးလောင်လောင်နဲ့ရေငတ်နေတဲ့လူတွေလိုက်ရေဝေပါညာပေါ့လေအခုတို့ကိုကတော့ကုသဖြုတ်ခွင့်ရလို့ကုသဖြုတ်နေမိပေမဲ့စိတ်မကောင်းဒီနိုင်ငံရဲ့အုတ်ချုပ်သွားတဲ့လူတွေအစဉ်စဉ်က တိုင်းသူပြည်သားတွေရဲ့ပြည်စုံချင်းငြိမ်းအေးချင်းချမ်းသာချင်းတို့အတွက်ဘာတခုမှဖြစ်မြောက်အောင်လုပ်မသွားတဲ့အတွက်နှစ်ပေါင်း၂000ကျော်တည်ရက်လာခဲ့တဲ့မြန်မာပြည်မှာလမ်းမပေါက်သေးတဲ့ရွာတွေတပုံကြီးတောင်းရီသုံးရီမလုံလောက်တဲ့ရွာတွေတပုံကြီးကဲ့ဘိဒုက္ခကြုံတိုင်းဥစွာခံစားနေရတဲ့ပုဂ္ဂိုလ်တွေတပုံကြီးဘယံပရာတိုင်းပြည်ကြီးကြီးစိတ်မကောင်းနေတာငါလည်းအဲ့လောက်ဘုန်းကံမရှိ ไอ้เพชรซี้ตัวเนี่ยหลูริลောက်มาบ้งกั่นมาชื่อတော့กูก็เลยปิ๊ดสู้ချင်းสวนอะไม่สวนနိုင်ไอ้ผู้ซี้มี้ໂຕเนี่ยไล่กุနေရတာแล้วစိတ်မကောင်းအဲ့တော့ပြည့်စုံเนี่ยဘဝပိုင်ရှင် ళి ဖြစ်အောင်ပန့်ဘိုးပေးခြင်းလေကိုကံကလည်းအဲ့လောက်မပြည့်စုံတော့ခက်နေအခုကိုရှေ့อ่ะယူလိုက်အဟောင်းဘေးအသက်ယူနေလိုက်เกနေရတာသူများသာเกနေရတာကိုလည်းจ้ว ड़ी తిన လေအဲ့တော့ติစေခြင်းน่ะเนาะ အသိပညာแหนပါခဲ့ကြတော့ဒုတိုင်းပြည်မှာတိုင်းပြူပြည်ပြူမင်းဆိုတာတခန်းတဖွူกว่าမြမသမိုင်းကြည့်ရင်အနော်ရထလက်ထက်ကစားပြီးဒီနေ့ဒီချိန်ထိတိုင်းပြည်ကိုတိုးတက်အောင်ကြီးပွားအောင်တိုင်းသူပြည်သားငြိမ့်အေးချမ်းသာအောင်ပြုသွားတဲ့မင်းကအင်းဟိုတရားဝရိမင်းလူလူပါလူလူတပါလားကြားဥပါရဒါလဲဟိုပြည့်စုံအောင်လုပ်မသွားနိုင်ရှာပါဘူးအဲ့တော့မရှိဘူးလို့ပြောလို့ရတယ်အဲဒုက္ခတုကအပေါင်းဆောင်မဖြစ်ဘူးလား ไอ้หน <can> <can> ูผ <agora> no? ิดเนียสิ้นดิอติญญัญณ์ပြิสงรุละมันပြิสงรุละเอ้ยเตียชิ YB 조사야오เนาะเออตุมญานาก็อกุณีหม่่อเนยะได้บงวะฤาแลล่นหมยอดบาซีเนาะงารุหลู่อะเดซอราแลตุมญาดุขข์ยอกณีราลุหลู่วาราหิหลู่วาราเป่อใบแมดุขข์ยอกลุหลู่เรอลุญูร่อโนไม่หลู่จินมุရှင်းล่ะแกดาเพียงจิอติญญัญณ์ပြิสงมุอาเนย ချမ်းသာအောင်ဆောင်းနိုင်ပါ့မလားမဆောင်းနိုင်ဘူးအဲ့တော့အခုဘုံကံ Né တဲ့လူတွေဟာဘုံကံရှိသူတို့ရဲ့အတုံးဆောင်ပစ္စည်းကိုမှန်းဆကြည့်လို့တောင်မရနိုင်ဘူးမရှိဘူးဆိုတဲ့အဖြေထွက်တာအဲ့ဒါပဲလမ်းမှာဦးဆုံးတို့ဒီနေ့လာရင်ပြောပြတာကပ္ပိယမေးတယ်ရှင်းပြရတဲ့လမ်းတလမ်းလုံးကြည်လာတော့ဒါအညာဒေတာဆိုတော့လေဘူးနေဘူးထဲမှာ တချို့ဆိုရေငန်တော့မျက်ချောက်စားပြီးနေကြတော့အသားတွေကညိုပုတ်ပုတ်မျက်နှာတွေကထော်လန်လန်သပိန်တွေကနှီးချောင်းချောင်းเนาะအနာကတော့ချွေးဟောင်းဟောင်းဘာတခုမှမကောင်းတော့ကပ်ပြိယကတောင်ပေါ်သားဆိုတော့မီးတယ်ရှင်ပြရတယ်ဒီနေရာတွေမှာပပบุรีလိုအုံမာဒန်ဒီလိုဟာမျိုးရှိနိုင်လားကတိကသမီးတယ်ဇောဥစင်းလည်းကြီးတယ်อืมသူကန်နဲ့သူပေါကွာ အဲ့တော့အခုကိုစီဖြီးလို့ပြောတာအဲ့ဒီကံအကြောင်းတရားတွေကိုနားလေစီခြင်းလို့ဖြီးခိုင်းတာကိုးယူစားနဲ့ကိုတော့မရှိနိုင်ဘူးဟုတ်တယ်တရောင်းစားကရှင်ဘင်းမှန်းလို့မရဘူးဟုတ်ပလားအဲ့တော့ရှင်ဘင်းရေမျိုးနယ်ကပုံကောပေါက်ွားလာရင်ဘင်းဖြစ်ခွင့်မှန်းစားလို့မရဘူးလားမှန်ပါဘူးထိုဤတူစားဘယ် ဘုံကံ내တဲ့ပုဂ္ဂိုလ်ကဘုံကံရှိသူတို့ရဲ့အတုံးဆောင်ပစ္စည်းကိုမှန်းဆလို့မရဘူး။အဲ့တော့ဘုရားဟောင်းကရွှေစင်ရုပ်ပီးတယ်ဆိုတာ तू ကအိမ်တော်မပြုတ်ချင်ဘူးဆိုတာ तू ကိုယ်တိုင်ကလာတာကိုကဗြမပြီရလာတာ။ဘဲလားဗြမပြီရလာတယ်။ဗြမပြီရလာတဲ့အတွက်ငါးပါးအာယုံကာမဂုံပေါ်မှာတက်မဲ့နှစ်သက်တဲ့စိတ်မရှိဘူး။ငကိုယ်ကလေးကခေါင်းပါပြီးသား။ဒါမှမဟုတ်လို့မွေးလာကလေးကရုပ်ရည်ကကြီးကြီးလင်းလင်းဘယ်သူနဲ့မှ तू မတူအောင်ကြီးလင်းနေတဲ့အေးချမ်းနေတဲ့ တူကြည့်လိုက်ရတာနဲ့စိတ်နှလုံးမှာကြည်နူးစေတယ်ဝမ်းမြောက်စေတယ်အခုခင်ဗျားတို့တရအောင်နဲ့တရအောင်ကြည့်ရင်ထော်လန်ညို့ပုတ်နေတဲ့အစင်မပြေတဲ့ရုပ်တည်ကြီးတွေ့နေရတော့ဘယ်ရောက်ကြည့်လို့မှစိတ်ကြည်လင်သွားတယ်လို့မရှိဘူးရှင်းလားဘုံမဲ့ကံမဲ့တွေဗျာမနာပုံကူတွေအတိုက်ပီဖြစ်နေတာဟုတ်ဗျအဲ့တော့ဘုံကံရှိအောင်ဆိုတာအတိအကျစ조사ကြဖို့လိုအပ်မလိုအပ်ကုသိုလ်စိတ်တွေနဲ့ညာကဒေါသမောဟဝိသမလောဘတွေကိုချိုးနှိမ်သမျချိုးနိုင်ရမယ် ညီညွတ်မြတ်တာတဲ့စိတ်ရှိရမယ်ကိုလည်းအမြတ်ရသလိုသူလည်းအမြတ်ရရမယ်ကိုလည်းအကျိုးရှိသလိုသူလည်းအကျိုးရှိရမယ်လက်ကုန်မနိုင်ရဘူးအာဓမ္မရာကအလိုမရှိအပ်တဲ့အရာတွေဥကြီးဥလေးမိမိကြီးမိလေးအကိုအမနှမအမေအဖေစောင့်စည်းရမယ်ဝတ်တရားတွေရှိမှရှိမိဘဝတ်တာသမီးဝတ်ဆရာဝတ်တပည့်ဝတ်စောင့်စည်းရမယ်ဝတ်တရားတွေကိုစောင့်စည်းနိုင်မှအာဓမ္မရာကလွတ်မြောက်တယ် ရှင်းလားသူမညာကိုမညာသူလင်ကိုလင်စီးရှိဘို့လိုအပ်မလိုอ่ะอธรรมรากဆိုတာดาบาซี้มามาท่าจะรอผู้ဆိုอย่างเค้าย่ารู้เค่เป็ดบีต้ายบีเป็ดบีกระบาเป็ดบีโลดามาท่าไล่ရှင်းပြီးတော့อธรรมรากเวทมะโลบะมัยสาชีวะฐมင်းตะลุซาซาเดตะลุหาตันရှင်းเนี่ยฐมင်းဖြစ်ไปสิ ခိုးစားလုစားလိမ့်စားတတ်စားဖြားစားဟောက်စား၆စားဆိုအဲ့ဒီသမဲလောက်အလုံးဟာအပင်းမျိုးနေတာ ਨੇ ရှင်းမလားဘုံမဲ့ကံမဲ့ဆိုတာအဲ့ဒါပဲဒီနေ့တဘာဝဘေးဒဏ်အန်ဒီရမျိုးစုံဘာလို့ကြုံနေလဲဆိုတော့ဘုံမဲ့ကံမဲ့တွေများနေလို့အဲ့တော့ဘုံကံပြည့်စုံအောင်ကိုဘဝကိုစ조사ကြဖို့လိုအပ်မလိုอะအဲ့တော့ရာကဒေါသမောဟကိုအကောင်းဆုံးချိုးနိုင်နိုင်ရမယ်လို့ဒါလေးမှတ်ထားပါရှင်းတယ်နော် အတောအအမေင််ခင်လလည်ပေပေမာမုပင်မောမာနင်သလောင်းမင််မာပုရိသာမွေလာကကတုကာသာမေ်လတင်ရော်ရေ်ကိင်သရ်ပကပစင်ခကသသခခခခရ်သခခ်ပရရသတ်သတင်ကခ်တလ်မသတင််အသ်တရင်မှရိတ်။ ပြေပေါ်လော်လီမှုရှိဘူးနောက်တစ်ခါတည်ငြိမ်အေးဆေးတဲ့အမူအရာရှိတဲ့လောဘနေတဲ့ဒေါသနေတဲ့မောဟနေတဲ့ရုတ်ရက်ကြည်လင်ငြိမ်းချမ်းတဲ့သူ ਨੇ ဘာပြဿနာမှမဖြစ်ဘူးအဲ့တော့ဘုံရှင်ကံရှင်ငါးသားဖြစ်တဲ့အတွက်ငါးသား ਨੇ ထိုက်တန်တဲ့ပုဂ္ဂိုလ်ဟာရှိကိုရှိရမယ်ရွှေစဉ်ยုတ်ကိုပေးအခိုင်းစေပုံနာတွေကိုတခါတဲ့ပုံနှဖြူပုံနှညိုတွေ ਨੇ လက္ခဏာပေဒကျွမ်းကျင်သူတွေပညာရှင်တွေကိုငားရမ်းပြီးတော့ရော့ ဒီရွှေစင်ရုပ်နဲ့တူတဲ့ငါးတန်းနဲ့ဖူးစားခြင်းရှားဆိုတော့အဲဘုရားစွာဘုရားနဲ့ပါရမီရှေ့ဖြစ်ပဲဖြစ်တဲ့ပါရမီဖြစ်ပဲဘယ်သူရောရေရတ္တောရိယာအလောင်းရိယာကလည်းဗျာအရှင်ဘုရားသတို့နှစ်ရောင်လုံးအတူတူရေသိဝတ်ပြီးတော့မေတ္တာကရုဏာမုဒိတာဆိုတော့ဗြဟ္မပီရောက်ကြောင်းတရားတွေအထုတ်ပြီးတော့ဇန်တရားတွေနဲ့ဗြဟ္မပီနေခဲ့ကြတဲ့ဗြဟ္မပီကဆင်းလာတဲ့ရတ္တောရိယာလောင်းရိယာဖြစ်တဲ့ တမိန်လဟာသိနီတမိန်လဟာသိနီဆိုတော့အမျိုးသမီးလေးကလည်းကောတန်အဲကာတိတိုင်းကနိဂုံးကလေးမှလူမကနဲ့တမြလာပြီးတော့အမတန်ရုပ်ရည်ကြည်လင်တန့်ရှင်းပြီးတော့လူပြီမှာတမ်းမှာမတွေ့နိုင်တဲ့အလှပိုင်ရှင်ဗကေးမာလေးဖြစ်နေအဲ့ဒီယွာမှာကြည်ပြင်းလာတယ်သူကလည်းငယ်စဉ်ကလေးကတန့်ရှင်းလိုက်တာသူ့ရဲ့ ยคุ16เนี่ยอปโยบอวนะอธิกิเลสาไส้ลုံๆบ่ผิดผุผู้ญินเนาะเอราเนี่ยดิบักก็ดรุตมิชา่ได้อภ่แขตะรินจาเนี่ยไล่ลาแก่แล้วอะคุกาติได้ก็หนีกงเกลีมาရှိတယ်กಾಂจินงาบยานะอปุสงเนี่ยสันตายีย้วยสเวนอิกಾಂจินอตาใหญ่กಾಂจินอโยอิกಾಂจินอยวยอิกಾಂจิน အသားဤကောင်းခြင်းဆိုတော့ကောင်းခြင်း၅ဗျာနဲ့ပြည့်စုံတဲ့တို့တမီးလေးရှိတယ်ဆိုတာသိတော့လိုက်ရှာတော့ဟောရောက်ပါပြီ။ရောက်တော့ဒီတို့မောင်တမီးတွေ့တော့ဒီရွှေရုံနဲ့ခြားကြီးတော့ရွှေရုံနဲ့တို့တမီးရွှေရုပ်ကအယုတ်ဟိုတို့တမီးကတက်ရှိဘယ်သူကပို့လာမလဲ။အဲတက်ရှိကလုံနိုင်တယ်ရှားနိုင်တယ်ပြုံးနိုင်တယ်ကြီးနိုင်တယ်နော်မြက်စပြင်းနိုင်တယ်ဟုတ်ကလား။အဲ့တော့ဒီတော့အယုတ်ကြီးနဲ့တက်ရှိနဲ့ဆိုဘယ်သူကပို့လာမလဲ။ เอ้ยชวยยุบแท้ล่าได้ลูตุ้ยบีอ๋อพ้งชิงกันชิงด้วยสิล่ะบ่แม้นโง่ง่ารู้ด้วยดอกตะตะลงชาหึโกมะไอ้กันမျိုးไม่รู้ผู้เป๋นเนี่ยตุ้ยบ่ล่ะตบอบาล่ะกันเยอะต้องส่องปิสิสื่อรางเยปีมางเยท้าฤย์ไม่ชิล่ะเอองเยยောက်ลาได้งเยกางญีโกเหน็บเสร็จจ๊ะแมงเยท้าฤย์อะตีตีไม่ชิจ๋าล่ะเอ้อระบุดูว่าตั้วบีลากเบยขั้นหาน่ะหึ လေဘီမှာနှိပ hmm? ်ဆက nice ်န <Wow. S 1> ေတ mm ဲ့កောင်នេះဒီកောင်នេះយកអាកុធုံဖြုတ်ล่ะဟမ်កូកូស៊ីរែឧដែរថេជុំមកငាយយះដែរបែរយកល่ะអេគឺឧចောင်းទៅកូပြုတ်ថាដែរអាកុធုံកាន់យកអចោសឯកាន់ແລະកាន់យកពិស៊ីអចោសឯលីណេទូកနှိပ်ဆက်ភូရှိនីថាទូកតាត់តយកនីដែរតរ ਵਾ กุฎโตกันရှိတဲ့ပုံစံတွေရာလေကုฎโตกันရှိတဲ့အလျောက်간ရှိသူမွေးဖွားလာတာ ਨੇ အတုံးဆောင်ပစ္စည်းအကုန်အယံသိंပြည့်ပြည့်စုံစုံမရှိဘူးလားမရှိပါဘူး။အေးဘယ်ပေါ်မူတီတာလဲ간ပေါ်မူတီတာဘယ်ပေါ်မူတီတာအဲတော့간ကိုချုပ်ကြိုင်ထားတာဘယ်လိုလဲကျွန်များတို့နဲ့ဂျုံနဲ့လေ ရှိမှာရိဒ euh ါဟာ၄ရှိရဲ့ဆိုအာကိုတိကြီး ਨੇ ကျုပ်ကအော်သူတို့လည်းမအော်ဘူးကံကိုချုပ်ကြင်ထားတာကဒီမှာကိလေသာကံကိုချုပ်ထားတာကိလေသာပါဘုရားအတိတ်မှာခမရတို့လုတ်ခဲတဲ့ကိလေသာဝဋ်ရှိတယ်ကာမဝဋ်ရှိတယ်ကံကိုနောက်ကဥစည်းထားတာကကိလေသာယာကဒောသ మో ဟအခုဒီမှာကြာတော့အဝိဇ္ဇာတဏဥပါဒမရှိလား ไอ้ดาอล่วยซုံးมั้ยเตียฮว่าดาอล่วยซုံးอ่ะไม่สิุล่ะซื่อสิได้พะยาไม่หุล่ะซื่อหุได้พะยาเนาะจุกก็เลยไอ้โลเสียမျိုးกูไม่เพชิญน่ะกั่นกูอุ่ชุ่ทะดาบะดูแลเปียวไม่อ่อนลูกกูไม่ยาดาขะถုံดงนี่เวจุบเปรดากางๆจ้าล่ะจ้าให้ภีเลยกั่นกูชุบกั่นทะดาบะดูแลกิเลสตาไม่ปีนนะเนาะเอ้อกิเลสตายากา သောတာ మోహ အဲ့ဒီတရားတွေဒ <im ps en> ီ간ကိုခြေလှယ်ထားတယ်ဘာကိုခြေလှယ်ထားတယ်အဲ့တော့간အကောင်းဆိုးဟာဘယ်သူ့အပေါ်မှာမူတည်လဲကိလေသာဘယ်မှာမူတည်လဲဒါမှမဟုတ်ကုသိုလ် ਨੇ အကုသိုလ်ဘယ်အလောက်ကကုသိုလ်လောဘဒေါသ మోహ မပါတဲ့အလောက်ဟာကုသိုလ်လောဘဒေါသ మోహ ကင်းတဲ့အလောက်ဟာလောဘဒေါသ మోహ ပါနေရင် के ဒီမှာအဖြေရှိနေပြီလေ။ယာကဒေါသလောဘနဲ့ယာကအတူတူပဲเนาะ။ယာကဒေါသမောဟပါနေရင်ကုသိုလ်လားအကုသိုလ်လား။ယာကဒေါသမောဟကင်းမှကုသိုလ်။အဲ့တော့ဒီမှာလူမကနတ်မကနတ်သမီးလာပါတဲ့ဆိုတော့သရိုသားနဲ့သရိုသမီးရှိနိုင်မရှိနိုင်။သရိုပဲပြည်ရလာတာ။ညီမပီဆိုတော့ညီမပီကိုဘလို့လူတွေယောက်တော့။အေးယာကဒေါသမောဟကင်းတဲ့ပုဂ္ဂိုလ်တွေယောက်တာ။ ကင်းအောင်ကြိုးစားရင်မရောက်ဘူးလားရာဂဒေါသမောဟနဲ့ပြီးဆိုတာနဲ့သံသမာဘဋိရရင်ပြမပြီးမရောက်ဘူးလားပြမပြီးရစုတေလာတဲ့ပုဂ္ဂိုလ်ဆိုတော့ငါမအောင်ကဘုံကမတတ်မချင်းမရှိတော့အဲ့ဒလောက်တို့တို့မှာရာဂဒေါသမောဟဆင်ကျေနေတဲ့အတွက်တို့တို့ပြုတဲ့ကုသိုလ်ကံတွေရောမဆင်ကျေဘူးလားဆင်ကျေတယ်ဆင်ကျေနေတဲ့အတွက်နိယောလောဟလူမကတ်နတ်သမ ్య လှပြီးရွှေယုတ်ကတို့ကိုမိနိုင်စွာမရှိပါဘူးခရအောင်တို့သားကလည်းလှမလားရသောရိယာအောင်တို့သူမီးကလည်းတစ်ခါနဲ့ချောမချော ကောင်းချင်းကားပါနဲ့ပြည့်စုံပြီးတော့ရချင်းလူချင်းသူတွေအများကြီးဒါပေမဲ့သူတို့ကဒီဘောမှာစိတ်ဝင်စားချင်းအဲ့တော့ရွှေရုပ်ကလေးတင်တောင်းမိဘတွေကလည်းငါသမီးရဲ့ဖူးစားရှင်တော့ပါလာပေါ်လာပြီးအာယဝန္တာပြောရသောတရားကရသောတရားလောင်းလောင်းနေတာခုနကမင်းကလေးကဒါတွေသူစိတ်ဝင်စားဘူးတဲ့အိမ်တော်မပြုတ်ပြရစင်တဲ့ဒီကမကုံအလုတ်တွေမလုတ်ပြရစင်တဲ့ကမကုံအလုတ်ဆိုတာဆင်းရဲကြောင်တက်တက်ပဲမာတက်တက် แกเค้าเค้าไม่쥐ปาวเหมือนกามกุ้งก็ช้ําตาล่ะซินเยยล่ะซินเยยครับอ๋ออ๋อๆแล้วพี่เค้าย่ารู้นี่รายเตย่าชาနေจาล่ะกามกุ้งชาနေจาဟောอ๋อหึแกตะนี้ตะนี้งวยยาบ่เนี่ยเตย่ายาบ่ไปอาเยียจีอ๋อตารุตารุตารุไม่รู้ว่าตู่รอกาวนี่ชินเหรอเนาะ ဒါရင်ခင်ဗျားတို့ကဆင်းရဲတယ်လားပြောနေတာ။ရှာတော့ဖွေတော့မှန်မှန်ကန်ကန်ရှာရရလား။ဟင်?တရားရှာခဲ့သလားငွေရှာခဲ့တာ။ငွေရချမ်းသာကြောင်လားဆင်းရဲကြောင်။ဒါဒီရှိမှလို့ပြောတာ။လက်ဖြံဥပုံနေဟုတ်တယ်နော်။ခုနကဦးစင်းကြီးကကြိုးကိုပြောတယ်။ဟင်ဒီနေ့ဖိတ်မဟုတ်ဘူးလား။ဟောလက်ဖြံမှဖိတ်။ကဲထားမှတော့ อภิเนเลยอุโบสถไม่สร้างเอารู้ปุ๊ดูเปล่าเออแล้วคุณน่ะปุสงญีก็เค้าบอกเ审พยาปริตตก็บอกไล่ซ้ํามาอ่ะเด่เน่เพียงอาลูอุโบสถสร้างじゃบอุโบสถไม่สร้างเนี่ยลูกเจ้ามาตะไทลาอยู่เด่มงยีเหรอว่าโมโกยีตาบ่ะลูกอู้มาบอกได้หูมาเน่เพียงอุโบสถสร้างじゃะเด่อุโบสถไม่สร้างยังตะไทลาอยู่แกบ่ารู้จักมั้ยไม่ไปไหนมึงเทินลุล่ะ กระทะทิ้งอยู่มลออุโบสถมชั้นดาจองช่ามาบ่ผิดมาชั้นดามาซินเยจองช่าหนี่น่อโกโกเรซินเยจองลุ่นนี่ไปโดซินเยเดหลุญีหนี่เสียอาจองชิฮูเอ้อรคูจิบ้องชินกันชินบารมีชินปีบีตูเนไถ่ตันเนโดตุมิไม่ตวยหูละตวยเดเนยาวลงอะไม่รู้จิงมูญญีนี่ ကဲဒါပဲကြားပါရယ်ဗျာ။နှုတ်နှပ်က်စိတ်ဆက်ပေးပြီးတော့မိဘတွေချင်းလက်ဝါးရိုက်ပြီးကဲတာသမီဆိုတာမိဘသက္ကနာထောင်းအောင်မှာပဲကဲမင်္ဂလာဆောင်ဆိုပြီးနှစ်ယောက်ဆောင်ပေးလိုက်။ဆောင်ပေးလိုက်မိပေမဲ့တယောက်နဲ့တယောက်တွဲကြဲကရင်မင်္ဂလာဦးညကြဲကနှမငါကအစကြဲကအိမ်တော်မပြုတ်ချင်ဘူးလို့ပြောတာ။နှမကြိုက်တယ်လို့နေငါကတော့ဒီအလုပ်တွေစိတ်ဝင်စားဘူး။ဆိုတော့ဒီဘက်ကနှမလှုပ်တယ်လို့အိုးမောင်ကြီးရယ် Jesus တင်လိုက်တာ။ ကျွန်တော်မျိုးကလည်းငယ်စဉ်တောင်ကြီးကလေးဘဝကလေးကရင်ဒီလိုကာမဂုဏ်အလုပ်တွေစိတ်ဝင်စားဘူးအမေတို့ဖေတို့သိရင်တောထွက်မလို့စိတ်ကူးထားတယ်ဟာဒါဆိုမင်းနဲ့ကလည်းအတူတူပဲဆိုမိပါးတွေမသိမချင်းနှစ်ယောက်အတူတူနေကြတာကိလေသာစိတ်ဖြစ်ထူတယ်လို့တယောက်ကိုတယောက်ကိလေသာအငွေ့သက်ပါတဲ့အကြည့်မျိုးတောင်မကြည့်ဘူးအကြံမျိုးလဲစိတ်ကူးနဲ့တောင်မပြင်းမဘူးတဲ့တကယ့်မောင်နှမအရင်သက်ွဲ တရင်သုံးပုံတရားအထုတ်ဖက်ယောဂီတစ်ဖွဲအပြန်အလံသဘောထားပြီးတော့မောင်နမအရင်ကဲ့တို့ငိမ့်ချမ်းစွာသူတို့နှစ်ယောက်အတူတူကွာနေပြီးတော့မိခင်ဖခင်နေသေတဲ့အထိစောင့်အဲ့နဖက်မိဘတွေသေပြီးနောက်ဆုံးမိဘကိုတင်းချိုးပြီးပြီးဆိုတဲ့အခြေဘုရားအလောင်းကခုနကရတ္တရယာအလောင်းလိုရာကိုကေနမ ငါတို့စောင့်နေတဲ့ကာလတော့ရောက်ပြီ။ငါးဘက်ကရှိနေတဲ့ករေ80၊တင့်မိဘဘက်ကပါလာတဲ့ករေ80။အဲဒီករေ160ကိုနှမအလိုရှိသလိုတုံးပြီးတော့နေရတော။မောင်ကြီးကတော့တော့ထွက်ပြီးသင်္ကန်းဝတ်တော့မယ်။ရသေ့လုပြီးတော့မြမဘီရောက်ကြောင်းအကျင့်တွေပဲကျင့်တော့မယ်။သာသနာ့ဘဆိုတော့နိုင်ငံရောက်ကြောင်းအကျင့်မရှိသေးဘူး။ဒီတော့ဒီဘက်က เยดอรี่ยล้องล่ะแลเบ่บ่มะเลยเปม้าพี่อ่ะลาดาไปโอ้หมောင်ญีเด้อะခုมาหมောင်ญีติส่ามาผ่อบันเนี่ยเจนอမျိုးมาတို့บวชซะแก่จักกระเด๊ะกะยินมิกินพากินนี่เตยินน่ะอู้ดู่ต้อฉั่วจะมั้ยลูกပြောพี่ตาหมောင်ญีซ้นปิดเด้ปิสี้โกเลยเจนอမျိုးมาใ้งป่ายเสียบ่าเจ้ามาชิออแล้วเจนอမျိုးมาเลยยะเต้มมาลุบไปยะซิแก่ดาเพิ๊ดโดหมောင်นมะเนี่ยเอาอูดูต้อฉั่วจะดาบ่โซบี้ดอ ရှိသမျှဂရေတရား60ကိုအကုန်လုံးဗန္ဒရိုက်တွေဖြွင့်စွန့်လှူပြီးတော့လူအများများယူကြလိုတာအကုန်လှူပြီးတော့သူတို့နေ့အောင်တောထွက်သွားကြတယ်တောထဲဟိမဝန္တာတောထဲမှာသွားပြီးတော့ဘုရားအောင်းရဲ့အဆုံးအမကိုခံယူပြီးတော့ဒီလိုပဲရသေ့မောင်နှမနေ့အောင်ဆိုကြပါစို့တရားအားထုတ်ပြီးတော့နေကြရင်းနဲ့အချိန်ကာလကြာလာတော့တောထဲမှာဆိုတာဆားမရှိဘူး။နောက်အချိန်မရဘူး အချင်းနဲ့စာမပြည့်ဆိုရင်အာဟာရမပြည့်ဆိုရင်ခန္ဓာကိုယ်ကမှအည်ပြားပြည့်စည်ခြင်းအယုတ်ပွားခြင်းအဆရှိတဲ့ဒုက္ခတွေနောက်ကဝေဒနာတွေလာတတ်တော့ရှင်သီးနဲ့စာရှာဖို့ဆိုပြီးမြို့ကိုပြန်လာကြတဲ့။နှစ်ယောက်။ပြန်လာပြီးမြို့တစ်မြို့ကိုအဝင်ဝမှာဆုံးခံစားကြတော့တောထဲမှာကသစ်သီးသုပ်ဥပဲစားရတယ်။မြို့ရောက်တော့ဆုံးနေခံဆုံးခံစားတဲ့အခါမှာလဲတအိမ်တစုံလောင်းလိုက်တာစန္ဒီအချမ်းအမှု มันหญิหนวดแต่ไอ้หลอนหนุเหน่เนี่ยหรอนี่ชวยอยู่แค่นี้หลุหล่าไปได้ยะเตมะก็อนาโยกายะล่ะบิวานโยกาဖြစ်လာတယ်วานทุยตนเนี่ยโยกาဖြစ်လာเออวานทุยตนเนี่ยโยกาဖြစ်လာတော့ยะเตจี้อ่ะဖေးมากุนญีลาပြီးတော့လက်တွဲလာซี้เสียช่าဘို့ဆိုပြီးတော့မြို့ဝင်ဇေယျะတစ်คู่มาแกยะเตมะမင်းဒီหน้ามาขณะนาပြီးတော့နေแกโอ้ငါซ้นขันถွှဲยิง ဆီဆရာရှာကြည့်ပဲကုသပေးနိုင်တဲ့ပုဂ္ဂိုလ်များတွေ့ရင်လည်းဒုက္ကံပေါ့ကွယ်ရပါတယ်မောင်ကြီးကျွန်တော်မျိုးမှအเจ้าနဲ့ကျွန်တော်မျိုးပါအရှင်ဖះကြွပါငင်းငင်းချမ်းချမ်းပဲသူကိုယ်သူနှလုံးသွင်းပြီးတော့ဇရက်ပေါ်မှာနေခဲ့တဲ့ရသေကြီးကဆုံးခံသွားရင်ဆရာသွားရှာတယ်ရသေကြီးထွက်သွားပြီးမြို့ထဲရောက်ခါစားပဲရှိသေးတယ်ရသေမသိတယ်ရသေမပါဘူးဖြစ်တယ် ရ so, ေ युग ကလေးလုံ့လပါတယ်ဒါပေမဲ့ပါရမီရှင်ကြီးတွေဖြစ်တော့တယောက်တည်းသေခဲ့တယ်ဆိုပေမဲ့ဝရုံ၃ကဗျမ်းပရာမဖြစ်ဘူးအိတ်ဆက်နေတဲ့အတိုင်းပဲတည်ငြိမ်တဲ့အရိယာဘုံနဲ့ငြိမ့်ငြိမ့်ချမ်းချမ်းဇီဝိန်ချုပ်သွားတော့သေပြီးအိန္ဒတိကောင်းတဲ့ရုပ်အလောင်းပေါ့အဲ့ဒီမှာရက်သူယွာသားတွေရသွားရင်လာရင်နဲ့ဟာဇေယပုံမှာတယောက်ဟိတ်တက်ကြီးကြရဲရသေးမှလေးသေနေပြီရသေးမှလေးသေနေပြီဆိုတော့တည်ရင်ပြန်သွားပြီးတော့ ยะธีมะလေးရဲ့ရုပ်ရည်ကလည်းအလွန်တန်ရှင်းပြီးတော့ကြည်လင်တဲ့လူမကနတ်သမီးလှနေတဲ့ကြည်လင်တန်ရှင်းသောရုပ်ရည်ပိုင်ရှင်ဖြစ်တော့တွေ့တဲ့လူတိုင်းကဖြေးမစဲနိုင်ဖြစ်ပြီးတော့ငိုကြွေးကြယောက်ျားတွေရောမိန်းမတွေရောကြည်ပြီးတော့မျက်ရည်စက်လက်ငိုကြွေးကြတဲ့အချိန်မကြာခင်ပဲယသေကြီးပြန်ရောက်လာဗျံရောက်လာတော့လူတွေငုံနေတာတွေ့တော့သူသိပြီသိတော့သွားကြည့်ကြည်ပြီးတော့ယသေမခေါင်းရင်းมาပဲ အတုပကမ္ပဋ္ဌာနှလုံးသွင်းရင်းနဲ့သူခံလာတဲ့ဆွမ်းစားဆွမ်းစားတော့ဘေးကလူတွေကငိုရင်းနဲ့ယသိကြီးလာကတော့ကတော့ပြီးတော့ကြည်နေကြတယ်ယသိကြီးကအိန္ဒြေလုံးဝမပြတ်ဘူးဆွမ်းစားနေတော့ဘေးကလူတွေကမနေနိုင်တော့ဘူးအရှင်ယသိဒီယသိမနဲ့ဘာတော်တယ်လဲသင်တို့ဘလို့လာခဲ့ကြတယ်လဲဝိုင်းမေးကြတော့ ဒီရသေးမဟာတဲ့ငါလူဘဝတုံးကငါ့ရအလုတ်ကျွေးပါဇနီးမယားလို့ပြောတာဗ ார တယ်သူရဇာဇနီးမယားမတော်ခဲ့ဘူးလားမိဘများကပေးစားထားတယ်မိဘတွေကိုယ်တိုင်အနှင်းထားတဲ့ကာမကာမပိုင်လင်းရောက်ကြဒီတော့ငါ့ရအလုတ်ကျွေးပါတောထွက်ကြတော့လဲငါတို့တို့ရိဆရာတပည့်အဖြစ်နဲ့အတူတကွတောထဲမှာတရားအထုတ်ပြီးနေခဲ့ကြတာအခုတော့ အာဟာရပြတ်လို့သူခမယာသေရတယ်ဆိုတော့အရှင်ဘုရားတဲ့ဒီလောက်တရင်တနည်းနေခဲ့ပြီးတော့ကိုယ်တပည့်ယင်လဲဟုတ်တယ်လူဘဝကကဇနီးမယားလဲဖြစ်တယ်ဒီလောက်လှပချောမောတဲ့အဖော်လဲဖြစ်နေပါယသန်းတဲ့အရှင်ဘုရားဘာလို့မငိုတာလဲတဲ့ဟောဘုရားအလောင်းကိုပြသနာရှာတယ်ဟုတ်ပြီနော် ကြတဲ့လူတွေကအခုမှတွေးတဲ့ပုံစံတွေကတွေးတဲ့သူတိုင်းသူတိုင်းယောက်ျ <laughs> ားမိန်းမငိုကြရတဲ့ဖြီးမစဲနိုင်ဘူးဒီจิตိတ်မအပေါ်မှာချစ်ချင်းမစ်တာဖြစ်ကြတော့ဘာဖြစ်ကြလဲအဲ့တော့လှတဲ့ရုပ်ကလေးတွေးတော့အားလုံးကတနာစပွဲလေးဆိုတော့မချစ်ဘူးလားချစ်တာຢາကအဲ့ဒီຢາကစိတ်နဲ့ဒီတလောက်လှတဲ့လူကြီးသေသွားရလေချင်းဆိုပြီးတော့ຢູ່ကြုံးမရမဖြစ်ဘူးလား เอเยอแลงงเงเลชีดิเรยุ่ยเหยก็ละลายตาตะลောက်บ้งชินกันชินญีเตยရဲဆိုပြီးတော့ตောกပฤดิริวะဖြစ်တာကดောတာဟုတ်ကလားသူတို့เนี่ยบาไส່ນໂຕไส่นล่ะลั้นသာลั้นลายယင်းတွေ့တာဒီဘာรณทีပြီเรลาတွေ့တာသူတို့เนี่ยဘာမလဲမတော်ဘာမလဲအမျိုးမစက်ဒါကိုသူတို့တွေယူជုံးမရဖြစ်ပြီးငိုကြွေးတယ်ဆိုတော့အမှန်အမှန်တိလို့လားမတိလို့လားဒါပြင်မောဟ ဆိုတော့သူတို့တရင်ငါလေးမှာဒီယသိမယုတ်အလောင်းကြည့်ပြီးတော့ယာကဒေါသမောဟတွေမဖြစ်ဘူးလားဖြစ်ရင်မြတ်သလားရှုံးသလားရှုံးပါဘူးခုသုလားအကုသုလားခက်တော့ဘာမှမဆိုင်ပဲအကုသုဖြစ်ဒီတော့ယသိကြီးကအေးတဲ့တင်တို့ကတော့တင်တို့ဘဝကိုတင်တို့မနမျောတော့ငိုနိုင်ရတဲ့ပေါ့ဗါရဲဗါရဲ ငိုတဲ့လူတွေငိုတဲ့လူတွေဒီစကားလေးမှတ်တာပါတဲ့တင်တို့ဘဝကိုတင်တို့မနှမျောတော့ငိုနိုင်ကြသဘောတဲ့ငားတော့ဒီမျိုးသမီးเนี่ยငိုကြဲရဲ့ဘာမှမတော်ဘူးတဲ့လင်မယားဆိုတာဘာတော်တော့ဟမ်လင်မယားဆိုတာအရင်ဤဆုံးတစ်စိမ့်နေပဲဟွန်းတော့လာအမျိုးဘာမျိုးမှာမတော်ဘူးငိုတဲ့ငားเนี่ยဘာမျိုးမှာမတော်တဲ့ပုဂ္ဂိုလ်တဲ့ သူလဲသေးမျိုးငါလဲသေးမျိုး तू ကသေးချင်းကြံလို့ဒေသွားပြီငါကသေးချင်းကိုစောင့်နေတဲ့လူ तू ကသေးသွားပြီကိုကသေးဖို့စောင့်နေတာဝန်းနေချင်းနေရင်ဘသူ့အတွက်ဝန်းနေသိနေကို့အတွက်သေးဖို့ငုတ်တော့ကြည့်ဆိုင်ဆောင်နေရတာပါလားနေတိုင်းခင်ဗျားတို့ထမင်းမစားဘူးလားပဲသွားမလို့လို့သေယွာသွားမလို့ထမင်းနေတိုင်းစားပြီးသေးယွာဆောင် အနစ်သ for ားရရှိလားမရှိပါဘူး။ဓမင်းမစားလဲမရှိပါဘူး။စားလဲမရှိပါဘူး။ဓမင်းစားရင်စားရင်ဘာလို့မဖို့စောင်းကျင့်တတ်လားမရှိပါဘူး။စီးပွားရမစားရအောင်လားမရှိပါဘူး။ဘာလို့ဆိုနောက်ထပ်သေစာမရှိမှာဆိုလို့မရှိမှာဆိုလို့အဲ့တော့နောက်သေစာလဲဓမ္မရသူကပြောတော့အိုစားမင်းစားဟုတ်ကလားအဲ့တော့တေမင်းကိုအိုရက်အထိထိုင်စောင့်မယ်ဆိုတဲ့သဘောပေါ့ ရှင်းလားဤအဲ့တော့တေသွားတဲ့လူအတွက်ဝန်းနေရမှာလားတေဖို့စောင့်နေရတဲ့လူအတွက်ဝန်းနေရမှာလားအဲ့တော့တေဖို့တေလို့ငိုရခြင်းအတူတူတေဖို့စောင့်တဲ့လူအတွက်သာငိုသိန်းသဘောတဲ့နင်တို့ကကိုယ့်အတွက်ကိုရောမငိုပဲနဲ့သူများအတွက်ငိုနေတာအဲ့ဒီလူအတွက်ငိုပေးလို့ကိုယ့်အတွက်ဗာထူးသွားတော့ကိုယ့်အတွက်လည်းမထူးသူလို့သူ့အတွက်ကောကိုယ့်အတွက်တော့မထူးဘူးမပြောနဲ့တော့ကုသိုလ်ဖြစ်လားအကုသိုလ်ဖြစ်လား အမလေးသူများအတွက်သွားငုံတချို့ကသူများမသားအငားလိုက်ငိုတဲ့လူရှိသေးတယ်ရှင်းလားအတို့ပါလေဟိုတဲ့လူများစွာကြုံမှုပါတယ်အသက်ပဲ49နှစ်ရောက်နေပေါ့ကြုံမှုလားပေါ့တချို့မသားတွေသွားရင်လည်းဗာကြခဲ့ရတယ်ဆိုအဲ့ဟောလားငါလေးတဲ့သူတို့မသားသွားတာလည်းတယောက်မှငိုမဲလူမရှိလို့ငါတနာလို့ငိုပီးခဲ့တယ်ဟိုသူကတနာလို့ကိုဝသေးတယ်ဟိုကငိုတဲ့လူမရှိလို့သဘောပါလား แกงูไล่ดอกไม่ดะล่ะช้งดะเอ้ยงูดันงูดันซุรละก้ายะดะหมอบูบาผิดตัวกูโตผิดล่ะอกูโตผิดล่ะงูดันซุรด้อดะရှင်းดะล่ะเอ้องูได่ไม่ดะล่ะเอ้ออะเมียไม่ทั่วไหนในอดุลุเรตู้ต่วนงูนี่โลตู้อ้อเปียရှင်းล่ะมะล่ะกูต่วนก็อู้ชี้ดะล่ะเอ้อโหว่าเตยพี่ดะบามาถัดลุโลไม่ย่าดอบูดีมาก็เตยโพสร้างนี่ดะอ판ๆเตยนี่ดะดียุคจีต่วนงูมาบ่เรตู้ต่วนบาลุโพกูมาเรดะ ရှင်းလားအဲ့ဒီမှာမြတ်စွာဘုရားအလောင်းတော်ကလာတဲ့ပဋိပတ်ကိုတရားဟောတယ်။သဗ္ဗေသင်္ခါရအိဋ္ဌာလောကမှာဖြစ်သမျှအကြောင်းကြောင့်ဖြစ်လာတဲ့တရားမှန်သမျှသည်အိဋ္ဌာမမြဲကြကုန်ဖြစ်တဲ့တရားအလုံးဟာပြည့်တယ်ဖြစ်ပြီးရင်လောကမှာမြဲနေတဲ့တရားမရှိဘူးအလုံးဟာဖြစ်ပြီးတော့အဲ့တော့ ပြက်တတ်တဲ့တရားကြီးမို့လို့ပြက်သွားတာဝမ်းနေစရာလေမရှိသလိုဝမ်းတာစရာပေါ့ဒါလေးမှတ်ထားအောင်နော်တချို့ကသူများပြက်စီးသွားတာဝမ်းထိုင်းပြီးဝမ်းတာနေတဲ့လူရှိသေးတယ်အဲ့ဒါຢာကဟုတ်ပလားကုသိုလ်လားအကုသိုလ်လားသူများပြက်စီးတာဝမ်းတာစရာလားဟမ်အကြောင်းတရားနဲ့ဖြစ်ချိန်တန်းရဲ့ပြက်ချိန်တန်းရဲ့ ကိုလိုကိုကြိုင်လိုက်တလားအဲ့လိုပါဗျာသူအကုသူနဲ့သူပြည့်စည်တာကိုကိုကထိုင်ဝမ်းတာနေရင်ကိုမှကုသူဖြစ်မှာအကုသူဖြစ်မှာကဲမျက်လိုက်လားရှုံလိုက်လားအဲ့လိုပါဗျာသူများပြည့်စည်တာမြင်လို့ဝမ်းတာနေတဲ့လူတယောက်သည်မျက်နေလားရှုံနေလားအဲ့လိုပါဗျာသဘောပါလားကဲဝမ်းနေနေငောရုံးတာပဲဝမ်းနေရင်ဒေါသဝမ်းတာရင်လောဘကုသူလားအကုသူလားသိနတ်လား အဲ့တော့တတဝရတွေကသူ့အเจ้า ਨੇ သူ့အเจ้าကိုယ်လဲကို့အเจ้า ਨੇ ကို့ဂျိုးကို့မှာလဲကို့ခန္ဓာမရှိဘူးလားဒီခန္ဓာကိုကြီးရအိုရတတ်တဲ့သဘောရှိမရှိနာတတ်တဲ့သဘောရှိမရှိသိတတ်တဲ့သဘောရှိမရှိအဲ့တော့ဒီခန္ဓာကိုကြီးရအိုနာသိရေးကိုနှလုံးသွင်းပြီးကြည်နေရင်သူများအတွက်ငိုเสียရလဲမရှိဘူးရည်เสียရလဲရှင်းသလားအဲ့တော့ဒီပုံလေးမှာဟာလေ အစကလေးကရင်ငါနဲ့ဘာမှမဆိုင်တဲ့အတွက်သူ့အတွက်စိုးရင်စရာမရှိဘူးစိုးရင်ချင်းစိုးရင်ချင်းဘယ်သူ့အတွက်စိုးရင်ကို့အတွက်ကိုစိုးရင်စရာတဲ့အချိန်တိုင်းသေယာသွားနေတဲ့ပုံကိုယ်တွေအချင်းချင်းညှီညွတ်ကြပါစီလုံးကြပါမြတ်စွာဘုရားပြောပြီးဟင်အချင်းချင်းရန်ဖြစ်နေမယ်ဆိုကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားတရားနဲ့တရားအဘိဇ္ဇာပြဘာသာတွေပွားနေမယ်ဆိုကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလား อาโกธุဖြင့်မြတ်သလားရှုံးသလားစိတ်မကောင်းပါဘူး။ကျင့်သလားစိတ်မကောင်းပါဘူး။သဘောပေါက်တယ်เนาะအဲ့တော့ခုရှင်နေတဲ့ခဏကလေးမှာတရားနဲ့တရားမေတ္တာတရားကရုဏာတရားတွေနဲ့နေရင်ကုသိုလ်မဖြစ်ဘူးလားစိတ်မကောင်းပါဘူး။အချင်းချင်းပဲပြိုင်ပြီးတော့လောဘဒေါသโมหะတွေနဲ့ယံဖြစ်နေကြမှာဆိုရင်ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားစိတ်မကောင်းပါဘူး။မြတ်မလားရှုံးသလားစိတ်မကောင်းပါဘူး။အဲ့တော့လူဘဝလာတာခင်ဗျားတို့ငရဲ့ရောက်ချင်လို့လား နိဗ္ဗာန်ရောက်ချင်တာ။နည်းရေးပြန်ကြမလား။နိဗ္ဗာန်ရောက်အောင်သွား။နိဗ္ဗာန်ရောက်အောင်သွားပါဗျာ။ဒါဖြင့်ညာကဒေါသ మో ဟတူပွားကြအောင်လုပ်မလား။กินញည်ကြအောင်လုပ်မလား။နိဗ္ဗာန်ရောက်အောင်သွားပါဗျာ။ကောင်းပြီ။အဲ့တော့မှတည်တတ်တဲ့ခန္ဓာကြီးယထားကြတဲ့ပုဂ္ဂိုလ်ချင်းညီညွတ်ကြပြီးတော့အပြန်အလှန်စောင့်ရှောက်ပြီးတော့ဘသူဘသူမှစိုးရိမ်စရာမလိုအောင် ကိုယ်စီကိုစီညာကဒေါသမောဟကင်းအောင်ကျင့်ကြမဲဆိုရင်လွတ်မြောက်ငြိမ်းချမ်းခြင်းကိုရနိုင်မရနိုင်အဲ့တော့တန်တရားဆိုတာလည်နေတဲ့အတွေ့ချမ်းသာတစ်ခါဆင်းရဲတစ်လဲ၊မွေးတစ်ခါတေတစ်လဲ၊ဘေးအရာမြဲတော့ဘေးအရာကိုပိုင်တော့အဲ့တော့မပိုင်မဆိုင်တဲ့ခန္ဓာကိုယ်ကြီးကိုတရားနှလုံးသွင်းပြီးကြည်လိုက်ရင်ရှိတာခန္ဓာဘဏ္ဍာဘယ်ကြည်လိုက်တော့အချင်းချင်းခြုံလိုက်ရင်ယုတ်တရားနဲ့ အဲ့ဒီယုံနာနှစ်ပါးလုံးကိုညံတဲ့တေချာကြီးကြည့်သားမြဲသောတရားလားမမြဲသောတရားလားကိုပိုင်သလားမပိုင်ဘူးလားအဲ့တော့ကိုခန္ဓာကိုကြည့်လို့မမြဲတာတွေ့ရင်အဲ့ဒီမမြဲတဲ့ခန္ဓာမျိုးနောက်ထဘယ်လောက်လိုကျင်လို့လိုကျင်စရာရှိသေးလားလိုကျင်စရာမရှိရင်လောကမှာချစ်စရာလဲကြည့်လေကိုခန္ဓာရောမြဲသလားသူ့ခန္ဓာရော အဲ့တော့ကိုယ်ခန္ဓာမမြဲတာတောင်ဒုက္ခရောက်လာပြီ။ဒုက္ခနာလိုခြင်းရင်ပို့ပြီးတော့အဲ့တော့ချစ်เสียရလဲမုန်းเสียရောမုန်းမနေနဲ့သူစိမ့်နဲ့သူသေးတော့မှာဟင်ခင်ဗျားတို့မုန်းလဲသိမှာပဲမမုန်းရင်ရောချစ်ရင်ရောချစ်လဲသိမှာဒီခန္ဓာကိုယ်ကြီးကဘာလို့တက်တဲ့ခန္ဓာ เติดัดได้ขันนาบาลุตรได้ขันนาเออเค้าเค้ายอมม้งเลยโกม้งน่ะอภัตติมาเว้ยตัวก็ตู่ลั้นตู่ม้งป่ะครับชินล่ะชินป่ะเออชิเสียม้งเสียชิซี้ล่ะชินป่ะตะแกชิอ่ะยกเตียาเนี่ยชินป่ะยกหนน่ะไปเบเฉยជីជីขึ้นไปแล้วชินป่ะไม่เจอเตียาล่ะไม่เจอเตียาล่ะชินป่ะโกป่ายล่ะไม่ป่ายหูล่ะชินป่ะโกโกๆมาไม่ป่ายมั้ยเนี่ยตัวตะบ้าก็ป่ายเสียจ้องเลยชินป่ะแต่เพียงชิเสียแล้วไม่ชิอูเอออ่ะพยาหลองอ่ะ นกูกระเรก็ยังบาไม่ตอกวูตูก็แล้วตีမျိုးกูก็แล้วตีမျိုးตีได้แต่ขันนายัดได้หลูฉิญจริงฉิเสียแล้วไม่ใช่หูม้งเสียแล้วไม่ใช่หูเมตตาเตียเนี่ยญีญุ่ทอดปั่นจาพี่တော့กู้ตู่เตียตาโตบัวอองจู za จาเตะมะสีมะส่ายตูระบ้าอาทุวะจี้พี่งูไม่ได้จาเนญิมะไล่ไอ้นี่โตเตียฮ้อรอหลูดิอ้าลงก็แล้วตานไหวกะริญยาพี่တော့ ဘုရားအလောင်းကတော့ရသေးမရဲ့အလောင်းကိုတင်းကြိုပြီးတော့တော်တယ်ထွက်ပြီးမေတ္တာကရုဏာမုရိဒါတွေ ਨੇ ညမစိုးတရားတွေပွားများပြီးတော့ပြမပြီးသေတော့ပြမပြီးသွားဒီတော့ဒကာကြီးတဲ့ခုနာကမရသေလို့ငိုနေတဲ့သကြွယ်ကြီးကိုသေသွားတဲ့ဒကာမကသေရမဲ့ဒုက္ခန္တာကြီးရထားလို့သူ့အလို့သူ့လို့သွားပြီးခမင်းသေမဲ့ခန္ဓာကြီးကြံသေးတယ် တေမိသားလူကိုဘာမှပူစရာပူခြင်းပူခြင်းမသေးသေးတဲ့ကိုအတွက်ရှင်းသလားဤအဲ့တော့ဘုသူအတွက်ဘုသူပြင်ဆင်ကြကိုအတွက်ကိုပြင်ဆင်တော့ယာကဒေါသမောဟတွေနဲ့ပြင်ဆင်ကြမလားယာကဒေါသမောဟကင်းအောင်ပြင်ဆင်ကြမလားအဲ့ဒါဘုသူတရားလေဘုသူတရားလေ အဲ့ဒီတရားတွေတတ္တဝါတို့ရဲ့ချမ်းသာကြောင့်လားဆင်းရဲကြောင့်လားယုံသလားမုံပါပါပါရာဂရှိတဲ့လူနဲ့ရာဂမရှိတဲ့လူဘယ်သူချမ်းသာလဲချမ်းသာပါပါပါသေချာလားမေပါပါပါဒေါသရှိတဲ့လူနဲ့ဒေါသမရှိတဲ့လူဒေါသမရှိတဲ့လူချမ်းသာပါပါပါကဲမောဟရှိတဲ့လူနဲ့မောဟမရှိတဲ့လူချမ်းသာပါပါပါဒါဖြင့်ခင်ဗျားတို့ဆင်းရဲခြင်းလားချမ်းသာခြင်းလားချမ်းသာပါပါပါဘာလို့ကြောက် ຍາກກໍຄູພະຄະແມ່ຫຼວງຈຸດໆໆຕັນດຍາມາດີມາເລໃຫ້ດາຈີ້ຊໍຊໍກະຄະແມ່ຫຼວງຢຸດໂຕໄດ້ເທມາປາໄດ້ອະໄວສານະຕະນາອຍິງກັນອຸປະດັນກັນຈောက်ຍົກນັ້ນບໍບໍ່ຊິຮູ້ລະເອີ້ລະອະໄວສາຕະນາອຸປະດັນສໍລະກະກິເລດາວໍບໍ່ວໍດໍຊິຮູ້ບໍ່ແມ່ເອີ້ອັນນີ້ກິເລດາວໍ เย่นอกกิเลสดาวน์เยคล้ายสีเจจองဒီมาติงขาระတို့กามะဘဝတော့မလို့ဘူးလားတူပါ့ဗျာတิงขาระဆိုတာกายะติงขาระวัสสีติงขาระมโนติงขาระกายะกาวัสสีกามโนกาနေမလို့ကြာဘူးလားမလို့ကြာဘူးလို့တော့ဒီกัญနေกามะวော့กัญနေပါလဲမလို့ကြာဘူးกามะวော့มาဒီมาជីတာอเตกกันပါတယ်ปิสุบันกามะခုခင်ဗျားတို့ဒီคันนายัดထားတာဘယ်간จောက်อเตก간จောက်အဲဒီอเตก간จောက်ရတဲ့คันนาကိုမှာပဲปิสุบัน간နေမလို့ကြာဘူးလား နေတိုင်းကာယကံဝစီကံမနောကံအဲ့ဒီကံတွေကဘယ်ပေါ်မီလုံနေတာလဲအတိတ်ကံပေါ့ပြောအရေးကြီးလို့အရေးကြီးလို့ခင်ဗျားတို့နေတိုင်းကာယကံဝစီကံမနောကံနေမလို့ဘူးလားလုံတာဘယ်ကံမီမီလုံနေရတော့ရှင်းတယ်နော်အတိတ်ကအကျိုးပေးတွေခင်ဗျားတို့မှာတက်ရောက်မှုရှိနေတယ်ဒါပါလို့သတိပေးတယ်ဆိုတော့စုံးစောကခင်ဗျားတို့ကိုယမင်းရွှေစင်လို့ ရွှေစင်ရုတ်ထုလို့လှတဲ့မိမလောကမှာရှိနိုင်ပါမလားဆိုတော့မိငုံးကိုမဖြေခိုင်းဘူးလားဖြေခိုင်းပါတယ်ဘုရားအေးအဲ့ဒီဖြေခိုင်းတာဒီတရားဟောခြင်းလို့ကံဆိုတာဟောဒီအတိတ်ကံကိုမိပြီးတော့ပြစ္ဆုတ်ပံမှာကာယကံဝစီကံမနောကံအတိတ်ကံအစွန်းတက်တိအာနေယုံညံ့နေတဲ့ပုဂ္ဂိုလ်ဟာဒီဘုံကကံတွေမှာလဲ အာနေရုပ်ညက်တဲ့ကံတွေကိုလုံ့မိနေတတ်တယ်မာထမတာဘာဖြစ်လဲလုံ့မိနေတတ်တယ်ဒီစကံစုလုံးနေအဲ့ဒါလေးမမေးတော့ပါဘူးဘာလို့တတ်တယ်အတိတ်ကကံရဲ့အချိန်စောကြောက်အတိတ်ကအောက်တန်းကြတဲ့ကံတွေလုတ်ထားမှုတဲ့အတွက်ဒီဘုရားမှာလည်းအောက်တန်းကြတဲ့ကံတွေတချို့တရားလာနာတယ်ဦးဇင်းတို့နေရာတိုင်းမှာတော်တော်များများကြုံမှုပါတယ် ဥစဉ်ကပလင်ပေါ်ကနေမေးနေတယ်ဆိုတော့ဒီကိုလာကြတာလဲဥစဉ်အချောင်းကိုတော်တော်များများတိပ်ပြီးသားဖြစ်မှာပါအဲ့တော့ဥစဉ်ကမေးပြီဆိုရင်အချောင်းအကျိုးနဲ့ဖြံပြီပြီးတော့သူတော်ကောင်းတို့အသည့်တရားတွေရင့်ကျက်စေခြင်းနဲ့စေဒနာနဲ့မေးတာဒါကိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဘုံချင်းကန်ရှင်ကနားလဲပဲမဲ့ဘုံမဲ့ကန်မဲ့နားမလဲနားမလဲတော့မေးကိုမေးတဲ့အခါမှာအတိတ်ကယုံညံ့တဲ့ကံတရားရဲ့အရှိန်စော်ကြောက် ညံချင်းတဲ့အဖြေတွေတချို့ကပြီးပြီးရောတချို့ကအငေါ်တူးပြီးတော့ဥမာဆိုကြပါစို့ဘောဇနာမတ်တิญဥဘောဝါရပါတိမောမှာပါတယ်ဒါဥစဉ်ကမြို့မြို့နေနေတဲ့မှာဟော်ပြီးသားမလို့ဒီမှာပြန်ပြီးရှင်းမပြတာဘောဇနာမတ်တิญဆိုတာဘောဇနာအစာရဲ့အတိုင်းအရှည်ကိုမတ်တิญသိရမယ်အဲ့တော့မင်းတို့ထမင်းစားကြလားစားတယ်ဘာဘလို့စားကြလဲလို့မေးတော့အချောင်းရှိလို့ဘလို့စားလဲလို့မေးတာအဲ့ဒါကို ញ៉ံពីញ្ញាနေတယ်លោកប្រលូកភ្យោប ዛ ណេះစားတယ်ភាយ៉ាហូបពីណោអើលអဲ့រតើទុំអតិញ្ញាပြည့်សုံលို့လားမပြည့်សုံលို့រ?ပြည့်សုံមកបាទអើលពីញ្ញាឈីតယောက်ក៣ពីဆိုអចောင်းឈីបីអីអចောင်းណែលျော်អោងភីណាយភីមែမភីណាយយីទុំញ៉ាភីណាយណោងាណិលុងទွင်းពីសောင့်ជីមេតរាតရားណែសောင့်អោបិលូសារលេលို့មេណាគូកឌីមេគូនហាហោអសិមញេភងកံញេ အမေရိကလိုလိုယူရိုလိုလိုဩစတြေးလျလိုလိုဂျပန်လိုလိုထိုင်းဝမ်လိုလိုတိုးတက်နေတဲ့နိုင်ငံကမူလရန်ကြောင်းသားလေးကိုမင်းရင်တောင်ဖြေတတ်တယ်။ခမင်းဘလို့စားကြတော့ဟေ့ဆိုရင်အဲ့ဒီကလေးတွေကအာဟာရဖြစ်အောင်စားရပါတယ်ဖျားလို့တို့ဖြေပါ။ဒီပမာပြီကသေကနည်းထိမသိဘူး။ရှင်းလား။အစာဝစားတဲ့နေရာမှာအာဟာရဖြစ်အောင်စားကောင်းမှမသိတော့။အရသာခံစားတယ်။ဟော။ဗိုက်ပြည့်အောင်စားတယ် ဗိုက်ပြအောင်စားချင်းစီလေအာဟာရမပြည့်။အရသာခံစားချင်းစီလေကိုက်ကိုက်ကိုအစိတ်တော့ဖြစ်စေ၏။ဟော။ရှင်းလား။ဒါပြည့်။ထမင်းဘယ်လိုစားလဲဆိုရဲမိန်းကောင်ကမိသိမမိသိ။အေးမိသိလို့မေးတာဒါပေမဲ့ဘုံမဲကံမဲမသိဘူးပြိုး။ရှင်းမလား။အခုလည်းခမည်းတော်ကိုရွှေစင်ရုပ်နဲ့တူတဲ့ရုပ်မျိုးရှင်းနိုင်သလားလို့မေးလိုက်တာဟာခမည်းတော်ကိုပညာပေးခြင်းလို့မေးတာ။အတိတ်ကရဲ့လွန်မှုမှုကြောင့် ဘု <laughs> <laughs> ံကံနေတဲ့လူကဘုံကံနေတဲ့ကံလည်းပဲဖြစ်မယ်မရှိနိုင်ဘူးကိုတော့မဖြစ်နိုင်ဘူးဘာလို့သူမှမမြင်ဘူးပဲအဲ့တော့ဟိုအမေရိကန်သိပ္ပံပညာရှင်တွေနတ်ကြည့်မယုံဘူးလို့ပြောတယ်လို့ပဲသူတို့အင်္ဂါကြိုတောင်ရောက်နေပြီတဲ့လမ်းမှာနတ်တကောင်ဝမ်းမတွေ့ဘူးတဲ့နတ်ဘိတ်မှတခုမှမတွေ့ဘူးတဲ့ဟုတ်ပြီနော်တန်မန်လူတွေရဲ့မျက်လုံးနဲ့နတ်ကိုမြင်နိုင်သလားမြင်နိုင်ပါလားဘာကွာနေလို့ ကံကွာနေတာကံကွာနေတယ်နှက်ကခမရတို့နားရင်ရှိတယ်မမြင်တာရှင်းမလားနှက်ကမမြင်လို့ပိတ်တာဟောဒီလိုနေရာမျိုးဆိုပိတ်တာလေအပြည့်ပေါ့မြင်လားမြင်ပါဦးဘာကွာနေလို့ပိတ်တာတွေကအနိဋ္ဌာယုံခမရတို့ကကုသိုလ်ကံကောင်းတဲ့ပုံကိုယ်တွေဖြစ်တဲ့အတွက်အဲ့ဒီအနိဋ္ဌာယုံကိုမြင်ရနိုင်စရာအကြောင်းရှင်းပါဦးနှက်ဆိုတာအဋ္ဌာယုံ กู um, tacos, high, live, trips, er is, ้โดกันก้าวเนี่ยปู่กูมาเมียน่ะมาณหลอกกู้โดเค้าเหมียวรู้ทู๊ดล่ะไม่ทู๊ดเหรอณแหมะลงโหลอเมียนမျိုးไม่ย่านနိုင်ဘူးအဲ့တော့ခစ်ပေါ်กริยาလက်လက်เนี่ยမန်ဘလူးတွေเนี่ยကြည်နေလို့တော့ရမလားအဲ့တော့ก ാൻ အเจ้าကိုก ാൻ ကိုตีတယ်ปู่กูมาน้าเลยတယ်だเจ้าก ാൻ ก ാൻ อีกชูก็น้าเลยผู้ด้วยโกสိတ်แท้มาทินใต้ตะชูဆိုရင် ပုဂ္ဂိုလ်တယောက်ကပုဂ္ဂိုလ်တယောက်ရဲ့အကြောင်းကိုလက်လွတ်စပယ်ဝေပန်နေတာတွေပုံကြီးအဲ့ဒီကိုဝေပန်တဲ့ပုဂ္ဂိုလ်ရဲ့ဘုံကံပါရမီအကျင့်သီလသမာဓိပညာဘာတစ်ခုမှမသိပဲဒီဘက်ကဝေပန်ရဲတာဒီကဲဘုံမဲ့ကံမဲ့ဗျံပရာမှမလို့ဝေပန်ရဲတာရှင်းမလားကံနိုင်နေတော့သူ့ဝါ့ကိုအပြစ်တင်ဖို့ပုတ်ခတ်ဖို့ရှုံချဖို့သူ့မှာအဘိဇာဒေါမနတာတွေပဲလွှမ်းမိုးနေတယ်ဆိုတာအတိတ်ကံကသူကနိုင်နေလို့ရှင်းမလားဒါဖြင့်ကိုကံကိုသတိထားဖို့လိုအပ်မလို့လား အဲ့တော့အတိတ်ကနေလို့ပြည့်စုံပါမှလည်းအနေနေပဲလုပ်နေပဲဆိုရင်မြင့်တယ်လားမလားနေတဲ့ရနေမလားအဲ့တော့နေတဲ့ရနေတဲ့စီကိုခင်ဗျားတို့သွားကြမလားမြင့်အောင်ကြိုးစားမလားအဲ့တော့တို့မှာအတိတ်ကမပြည့်စုံတာတော့သိကြတယ်ရှင်းတယ်နော်အတိတ်ကမပြည့်စုံပါဘူးမပြည့်စုံလို့အခုမပြည့်စုံတဲ့ဘုရားရတာပေါ့ရှင်းလားဒါဖြစ်ရင်မပြတ်သတိနဲ့ဆင်ခြင်ပြီးတော့ယုံညံ့တဲ့ကံတွေပဲလှုပ်ကြမလား မြည့်မြတ်တော့ကံပြည့်အောင် უშა မှာအေးသူတော်ကောင်းတို့အခုတရားအထုတ်တယ်ဆိုတော့ကြားဘူးလားအေးတရားအထုတ်တယ်ဆိုတော့တကယ်တော့ဒီကိုယ့်ရဲ့ကာယကံဝစီကံမနောကံကိုတရားနဲ့အလျော်စွာအစစ်မြစ်အောင်အထုတ်တာကိုတရားထုတ်ရုံညံ့တဲ့မနောကံအကြံစီလည်းမကြံမိစေနဲ့ညုံညံ့တဲ့ဝစီကံငါနှုတ်ကညုံညံ့တဲ့စကားမထွက်ဘူး အောက်တန်းကြတဲ့စကားမထွက်เสียဘူးလို့ကိုကိုကိုတတိထာပြီးပြုတ်ပြမှာရှင်းလားအခုဒီမှာဘုရားအလောင်းတို့ဇနီးမောင်နှံဇနီးမောင်နှံပြောမိမယ်တို့တွေဘာမှကာမရာဂစိတ်ဖြစ်ပေါ်ခြင်းနှစ်အောင်လုံးပေးရလားမြတ်မြတ်သောဘုံကားလာတဲ့အတွက်မြတ်သောကံတရားမရှိဘူးလားမြတ်သောကံတရားရှိတဲ့အတွက်မြတ်သောစီကံသီလနဲ့မပြည့်စုံဘူးလားမြတ်သောတမာရီရောတို့ဘဝတသက်တာလုံးဖောက်ပြန်ခြင်း ไม่ใช่วุซล่ะตมารีเม็ดซ้อตมารีแต่ถ้าตรุบัวเนี่ยอโจญเม็ดโกวิบันภัยเนี่ยปัญญาสว่างอะตรุกฤต130เนี่ยเตยบาอูตําโพท้าซะดาวแต่ว่าคุณน่ะตะเถิงอยู่มะล่ะภุพุสงผีเปยยုံแน่ดิตารุขอบาดญินล่ะตบอบอกดลงวยตะเถิงเนี่ยชิบ้าดิล่ะไปหาตําโพสิ เอ้ยไอ้10บาทีละก็ตันเตยาตะข่วนลงมาเค้าเค้ารู้โกนิพพานอยากปို့ไหนในที่เจซูปู่ดัดเดงวยตะ3ก็ตะแยกตองไม่ต้องล่ะผู้ရှင်းล่ะตบออ้าวล่ะเอ้อบ้งแม่กั่นแม่อภิเนี่ยเวะหนีกงแจ่ๆมะล่ะบ้งชินกั่นชินဖြစ်အောင်จูซามะล่ะครับดาဖြင့်ยากะโธตะโมหะกีนเนี่ยกั่นเตยาฤหลุ่นไหนอองแก่ ဒီနေ့ဟောတဲ့တရားသဘောပေါက်ပြီလားအဟုတ်ပါဘူး။အဲ့တော့ဘယ်သူဟောတဲ့တရားဟာအမ ్య ဆုံးတယ်။အဟုတ်ပါဘူး။ယာကဒောသမောဟကင်းအောင်ဟောတဲ့ပုဂ္ဂိုလ်ရဲ့တရားဟာအမ ్య ဆုံးပါဘူး။အဲ့တော့ဘယ်အကျင့်ဟာအမ ్య ဆုံးလဲ။အဟုတ်ပါဘူး။ယာကဒောသမောဟကင်းအောင်အကျင့်နဲ့အကျင့်ဟာအမ ్య ဆုံးပါဘူး။ဘယ်သူဟာအကျင့်ကိုအောင်မြင်ပြီးမြောက်သူလဲ။အဟုတ်ပါဘူး။ယာကဒောသမောဟကင်းအောင်အကျင့်ပြီးသူဟာ เสียดล่ะตบอปอกบีล่ะดาဖြင့်เตียนาเตียนาဆိုတာยาကတိုးပွားចောင်းຫນာရမှာလာຢາကກင်းအောင်ຫນာအဲ့တော့ຢາကတိုးပွားចောင်းကတရားလာຢາကກင်းចောင်းကတရားလာဒေါသတိုးပွားចောင်းကတရားလာဒေါသກင်းចောင်းကတရားလာမောဟတိုးပွားចောင်းကတရားလာမောဟກင်းចောင်းကတရားလာดาဖြင့်တရားစစ်တရားမှတွေ့အောင်ရှားဟုတ်ပလား အဲ့တော့ကိုကိုကိုယ်လည်းယုံညံ့တဲ့간နေထဲမှာပဲနှင်းမွီးမနေစီနဲ့ဘယ်တော့မှလက်လွတ်စပယ်မပြောနဲ့လက်လွတ်စပယ်မကြံနဲ့လက်လွတ်စပယ်မလုံးနဲ့တတိဌဝရိယဆိုင်ပညာနဲ့ကြည့်ပြန်ပြောပညာနဲ့ကြည့်တော့ခန္ဓာမဏပါအချင်းချင်းရုပ်တရားနဲ့ ยุคนั้นน่ะป้าดิเมยตัวเตียล่ะไม่เมยตัวเตียไม่เมยตัวเตียตุยุคนั้นแลไม่เมยวุแก่น่ะဖြင့်ตุตั่วปูอ่ะบ่ล่ะโก่ตั่วปูอ่ะบ่เออแล้วเนื้อสอพระฆะไอ้เตียฮ่อไล่ต้อมอ่ะตะจวยကြီးแลตํารวยก็ยาไปต้อดาบาตีดิอปูต้อก็หญิงตัวดิต้อดาบันตีแม่ปู่โก่เดียวตองลั่นเลวไม่อยากวุล่ะอยากติโก่แลขะมย่ารู้ตะดิถาเต็มมาถาเต็มเออโก่บ้งกันดิ အတိတ်ကံနဲ့ဖြစ်ုပ်ပံကံသည်ရောရွှက်နေတယ်။အတိတ်ကံရဲ့အထောက်ပံ့နဲ့ဖြစ်ုပ်ပံကံလုံနေရတဲ့အတွက်ဖြစ်ုပ်ပံကံကိုသတိဝရိယနဲ့မပြင်နိုင်ရင်ယုံညံ့သည့်ထက်ယုံညံ့မယ်၊နှိမ့်ကြသည့်ထက်နှိမ့်ကြ။ဘယ်တော့မှလက်လွတ်စပယ်မလု့လိုက်ကြပါနဲ့။ရှင်းသလား။အဲ့တော့ဘဝကိုလက်လွတ်စပယ်ဏိကုံမချုပ်စီနဲ့။သဘောပေါက်ပြီလားဟိ။ဒါဖြင့်သတိထားရှိတာယုံတရားနဲ့ ယုံနာနှစ်ပါးသည်ဘယ်ချင်းကြီးကြီးမြဲတာတွေ့မလားမမြဲတာတွေ့လားအားလုံး ਆ ဖြစ်ပြီးတော့ကဲဖြစ်ပြီးပြက်တာဗာသစ္စာတည်တဲ့ဉာဏ်ကတေရာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်까요အေးကဲသစ္စာ၄ချက်တပိုင်းနဲ့까요တာလျင်တန်တရားဝတ်တွင်းကလွက်ကင်းနိုင်မှာဖြစ်တဲ့တွေ့မမိမလျော့မဘော့ဆာသောတတိမလျှော့သောဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီသင်္ဒရာကจွတ်ลွတ်ถွက်မြောင်နိုင်အောင်ဘဝကိုလဲလွတ်စべမလौကြနဲ့လို့တိုက်တွန်းရင်းနဲ့나자စို့